ตาดนาดอนเนี่ยนัทช่างไงยังงาเสตตงกุเนี่ยก็จะตะกรีท่องต้องอยากคนเสตตะคุวากรลาสันสลีเย่ตะกรีนัทช่างกุกุอกุลาลีเย่ ยังคงได้ตากีตามอยู่ในกุยกวนนวรัลลังปัญญารามะมกุวิปัตนาจังได้จีอัตวิมาเส้นจิมปะพิโลโตตัตมะอจิมยะมกุวิปัตนายะสีเยติยาอทุสกันเยตรงเดชอยมยาวนี้พยายามมุสีเดตังรสมยาโกมุทาปิโร ตั้งอากงอายุพิลูเดี๋ยววันเดียวเท่าจะได้ยกิตรสินีกูยันนี่อายุสั้นนี่นี่สั้นนี่ยันนี่พิโยยีดีลูลีดิมสีบันโบปีโดยันนี่ตันนี่ตาลงกูตาวันยูบีลูดันจ่าเรื่องลูสินีการอุจจวันดับผิวเต็ม อุดเด่นล้วนดอกเข็มสันอุสุวินดอนยุ่งยุ่งมีตาสุรุกันนี่ปีเดียวมายันนี่ตั้งนี่เราลงกูอายุสั้นนี่สั้นยันนี่พิโยยีดีกูปีปีส่งส่งเนี่ยลูดันเนี่ยกำมือกู้ตัวดีกูปังสูปีเดียวอากุลูจูจ่าเดอลูเวยันนี่ถ้าลองปีเดียวมาทัศน์ ตั้งอารมณ์ชิมิมันเนี่ยดีกว่ายกิตรสินีกูอาชูเวนีเนี่ยเลยเป็นปั้นโบปีโร่พารุดานีเนี่ยพิบิสงสงพิสิปีโร่ปั้นโบรุดานจ่าเรื่องลุสินีกามันดาลีโยมานิทัยจ่าเร่ คนเสียเสียคนเสียกูแล้วต้องเสียต้องเสียกูแล้วจ้าในทางยาเดอุเลงวันตอนนั้นสวีทาตาเก่าเหมือนขันแต่มีเชื่อมีสวีตาเก่าเหมือนเลนมีตาสุเมียนเนี่ยจูสวามยุนีกุมยันเตยนั่นเอี้ยวมีตาสุรุกันเอี้ยปีรอกวันนั้นว่าเกิด อภูเขยิ่งใส่เฮงอภวานั่งใส่นั่งใส่เฮงอภูปุขิใส่อภวานั่งขี้ใส่ภาคินจีอุสังอุภาโออามิตรมาคันใส่อามีอุลิอุจจเทอโดดนั้นผู้สวยมองเพียรตุสังจอมยันดูกุยสุปิโดกามุกุตุนีเนยูโลปีเดกามุกเว ถ้าเส้นปีดออกมายันนี่ลูดันจ่าเรอลูชินีเย่กามุมิวสิริปอมาถ้าลองปีดออกยามยันเสกุเลเบลูดันปีเรลูชินีกาอุจจวันทอพิบิวเต็งอุเต็งลวนทอเข็นสันอุสุวันตอนยนยนอุวังมีนตอนมีมีอัตย์อุเยทองตอนมีมีอัตย์ มีตาสุเมียกันเลยเบอันเลี้ยงนี่เนี่ยปัตเตปีโรอเมียดันเลี้ยงอ๋อมีอาเมียนเซอันนี้เนี่ยคนที่งาตองจันกงจักแค่ปีโรกามุมิวสิกูเจ้าชายสายผิวลูดันเกจาวาเดลูดันจ่าเรลูชินีเย่กามุมิวสิกูปั้นโบปีโรมา นวากรรมานี่เนี่ยเสารอดเดินจ้องตั้งอาตัวงาตองวิยาวิสัตตงตองลูดันปีจาร์ลูสินีกาโดยเฉพาะมีตาสุอุตเตนเวนโดยเข็นสันอุสุเวนโดยยุนยุอุวามีโดยมีมีอัตย์อุสุเวนโดยจริงจริงมีตาสุรุกันนี่ปีโรปั้นโบปีโรลูดันปีจาร์บาร์เดกามุสิมยากาอุกุลูดันปีโรท่าลองปี
Yani salo me yogi sango lebe, tanita dranga jare lucini dega, usuwe, donyonyo, tami, masumias, so, ta winter a, tami me kainsan, shwitrabu bade mitasu, pasono lisa kulane, uami, domia de, tami ten yu kai, ta mampietu, ရဏတိတ်တိဆွေဆိုင်ညောင်မြမြုမိသားစုကသိင်္ဂါစေတံယောဂီဆောင်လူတန်းချင်းကောင်းမှုကိုတို့ပံဘောပြီးတော့မှလူတန်းပေးကြတဲ့ဥလိန်ဝံဒွန်းနှံဆွေသာမိသားစုတို့ကလည်းဆရာတော်တွေနဝကမ္မအလုံးကြီးတသိန်းစလုံးမဲ့ယောဂီသုံးနှောင်းကြောင်းတော်တွေ၃သိန်းလူတန်းချင်းကောင်းမှုကိုတို့တန်ခါရရှိမြတ်တဲ့သူယောဂီတွေအားလုံးတွေနဝကမ္မ၃သိန်းလူတန်းချင်းကောင်းမှုကိုတို့တန်ခါယောဂီအားလုံးချိုးပွဲလည်းပေးရင် အလူဒါအတွက်၅သိန်းလူတန်းချင်းကောင်းမှုကုသိုလ်ကျောင်းစီတန်ကတော်များအတွက်၂တောင်းတန်၂တောင်းတန်လူတန်းချင်းကောင်းမှုကုသိုလ်ဆရာတော်ဦးဇာရအတွက်၁တောင်းလူတန်းချင်းကောင်းမှုကုသိုလ်ဘုရားဝဆပ်အတွက်၁တောင်းလူတန်းချင်းကောင်းမှုကုသိုလ်ဒီကုသိုလ်တွေဖြင့်စင်ကာပူဥဝေကိုမှလေးသက်နှစ်မွေးနေ့အတွက်နဝကမ္မတသိန်းလူတန်းချင်းကောင်းမှုကုသိုလ်သီတိမြရဲ့လူရှင်များအတွက်ယနေ့ အနုမရဏတရားနေနေဟောကြားပေးမှာကလူသားတွေကိုဖြည့်နေတာပါတရားတော်ဒီတရားတော်ကိုမဟောကြမနာကြမီမိမိတို့နဲ့တူတရားတွေကိုလာရောက်နာယူပြီးတော့ပြေဝေသမျှအမျှတွေကိုလည်းသူတို့သာလူခေါ်ဆိုနိုင်အောင် ယေဇုအပ်တဲ့ပုဂ္ဂိုလ်တွေကိုအစထားပြီးတော့အားလုံးကိုဖိတ်ကြားပြီးမှပဲတရားကိုဟောမှနာမှဖြစ်တဲ့အတွက်အအောင်တပါးစိတ်မသွားပဲလေးလေးစားစားလေးအာယုံပြုထားကြပါသာသနာမမကတ္တပေသူနံဒုတိတုံလေပံဘယာတိတာသူကဝန္တုမောရံဒုသဟညာတိပိ သာသနာမမကတ္တပေသူနံဒုတိတုံလေပံဘယာတိတာသူကဝန္တုမောရံဒုသဟညာတိပိဘွန်တော်တပ္ပုတိတာကောင်းဆိုးနှစ်တန်ခွဲကြရန်ကိုဧကံလိုလာဥဒ္ဒရောစင်ပရိသတ်အများတို့တပ္ပိဗုဒ္ဓဘာသာခဏဆောင်တိုက်ခါကောင်းကြိုက်ကြုံလုံးဆောင်ကုန်သောသာသနာမမကဓမ္မအရမနထာနာတွင်အတ္တမဖြစ်ဓမ္မချေ၍ အနိကောဒမြတ်စွာမြတ်ကိုမြတ်နိုးနှစ်သက်ဆုံးမဲ့ချစ်ခင်တဲ့ဝင်လိုက်စာသာသနာပဲတော်တာဖြစ်ကြကုန်သောဘဝမြတ်စွာကဘာမြတ်စွာသန္တရာဆက်ဆက်ကမိဘဆက်သမားဆွေမျိုးမိတ်ဆွေညီကိုမောနမတပိတကမတ်တော်ဆက်၍တမန်တော်ဘဝပြောင်းသွားကြကုန်သောယေဇူးအပ်တဲ့ပုဂ္ဂိုလ်များနှင့်အစာထား၍ပုဂ္ဂိုလ်တရားပေါင်းတို့အား ယေဇူးအပ်တဲ့ပုဂ္ဂိုလ်တွေအစာထားပြီးယဟန်ရှင်လူနတ်ပြည်မှာတရားပေါင်းတို့သည်အတိတုံးလေပံသာသနာပါခသမယတွင်တပါးသားပင်ကြားနာခြင်းလေအမှန်ပင်ခဲ၍လွန်ကဲကြတိအံဝယ်တိပိတိဓမ္မတရဆိုတဲ့အမျက်ရည်စင်တရားတော်မြတ်ကြီးကိုသူနန္တုသူပါမငါသွားမြူတပါးကိုမမင်ပွဲ တရားကိုယ်တာခင်တွဲယုံပါမနင်းတကယ်သုံးကြမြူကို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 စုံမှလည်းယုံထားကြွလာတတ္ထာစေတနာနှပြညီမြလေးဝါအတိပြီလက်စီညှိပြီတတိမကွာနာယူကျင့်သုံးလိုက်ကြပါကုန်လောဒေသာတနာမမကဓမ္မအရမနထာနာတွင်အတ္တမဖြစ်ဓမ္မချေ၍အနှစ်ကိုယ်တာမြတ်စွာမြတ်ကိုမြတ်နိုးနှစ်သက်ဆုံးမဲ့ချစ်ခင် တဲ့ဝင်လိုက်စာထုသဒနာပဲတော်တာဖြစ်ကြကုန်သောဘဝမြတ်စွာကဘာမြတ်စွာသန္တရာဆက်ဆက်ကမိဘဆက်သမားဆွေမျိုးမိတ်ဆွေညီကိုမောနမတပည့်တော်မတ်တော်ဆက်၍တမန်တော်မဝပြောင်းသွားကြကုန်သောပုဂ္ဂိုလ်များနှင့်တကွာယဟန်ရှင်တို့မြတ်စွာတို့သည်ဖယားတီတာပြစ္ဆုတ်ပန္နနှပြကြောက်ွယ်ပေးသွဲသွဲမှာကိုယ်ဝယ်စိတ်ဝယ်ညှိတွင်မရောက်လုံမြောက်ကုန်သည်ဝါဘယာတီတာသာယေသမီးစီးပွားရေးနှင့်နေရေးထိုင်ရေးချမ
ye dukkha bhiro ma kin we lo myaw goun di dukkha ko yo se yo nin no ti nyi si den kwan la piti tamana tat de twa kwa ne bhaya taya ro de ko twi sa ma taya laga chho de ko pe cha le i mya chan da ja goun di
Hondo, Ramawe, Dagri, Ramasari, Hudo, Tethanaron and Kanye, the Pian Taiti, Sisi, Amanda, and Pija Bazagundri. Teta the Nama Mega, Tama Adama Natana, Dwen Atama, Pietama, Chi Yue, and Nick Udam Yaswam Yago, Mianu, Nitta, so met Chicken. The Winless Satu Tadana Pedro, the Pija Kunopawam Yaswaka Bam Yasakun Lasaga. Miva Salamasu, Mumesu, Nikumana Mati, Ramatosa Yue. ธรรมนมวาปยนวาจากงนบกุมญาณิตะกวายะหันศีลนะกุมัสวารุติตะหาญาติปิก้องโซถွေถွေโพคะกุต้องสุมะถွေเวชุจะยะทะภิญตะกายะตะโกเยมะก้องอปูณีภิญมิวสวยหุตะมะญีโกมนมาญาติตะโลยตะเมลินสวยมิวปอกพอตะเนนตะกวามอรันตุวามยอกตอมูนัยจะบาสิกงตรีวามอรันตุเซนปิวเรเซนะรงจองสวยมิวเนเมนาเวชุดานะเซนด้วยโตตะพวยเวตะเล่เล่ยองด้วยตั่วเสียภิ ပဲပဲကဘုသူ့ကိုကြည်လိုက်တန်းရှုလိုက်တန်းဆွင်းဆွင်းဆိုလေအပူဆိုတပေါက်တစ်စက်ကမှမေးမခပဲအေးမြလျှံတောင်းနေဖန်းတန်းစကံပေါအောင်ဝမ်းမြောက်ကျင်နူးတော်မူနိုင်ကြပါစေကုန်တည်းအာမင်မိတို့နဲ့တို့တရားတွေကိုလာရောက်နာယူပြီးတော့ပြည့်ဝေသမျှများတွေကိုတူတာတို့ခေါ်ဆုနိုင်အောင်ဖိတ်ကြားတင်ဖိတ်ကြားတဲ့ပုဂ္ဂိုလ်တွေ ရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာယနေ့တည်တည်တော်လူရှင်တွေကတရားတရားတွေထက်တန်စွာနဲ့သာသနာတော်ကြီးနဲ့ဆုံးခိုက်ရရှိတရားဝင်ရောက်ကြိုးစားခြင်းကြံအားထုတ်ကြတဲ့ယဟန်တန်ဃာတော်ရှင်မြတ်တွေကိုကုထေထားပြီးတော့မှရောဂီတော်ရှင်တွေကိုအခုလိုပြည့်ပြည့်စုံစုံနဲ့ပဲပေါင်းစုံကနေပြီးအာရပါရကောင်းမှုမျိုးစေ့တွေကိုစိုက်ထူလူတန်းကြ သာသနာတော်မှာရှိတည်တဲ့နေသမျှတရားဓမ္မကျင့်ကြံကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်တွေကိုချမ်းချမ်းသာသာအားထုတ်နိုင်အောင်လဲပဲကိုရှာချဖွေထားတဲ့ဥစ္စာပစ္စည်းတွေကနေယောဂီဆောင်ကိုပံ့ပိုးပြီးတော့လဲပဲသင်္ဃာစေတံ၃သိတံလူတန်းကြတဲ့ကောင်းမှုရှင်တွေရဲ့ကောင်းမှုကုသိုလ်တွေအဲ့ဒါလိုပြုနေကြတာဒီပင်ဩငါတို့ဟောဒီကျင့်လေကျက်စားရမယ်ဘဝမှာ လူနေတာတွေကိုတတ်ဆွမ်းသမျှပြည့်အောင်ဖြစ်နေတာပဲပြည့်အောင်ဖြစ်တဲ့နေရာမှာပြည့်စုံအောင်ဖြည့်စည်းလိုက်နိုင်ရင်ဝမ်းမြောက်ဝမ်းသာရလာတဲ့ဘဝကြီးဟာနောင်တတပံကင်းပြီးတော့တန်ဖိုးရှိဖို့ရနေတဲ့အချိန်ခါကိုအခွင့်ကောင်းယူပြီးအသုံးချသွားနိုင်တာကိုကျေနပ်စရာပဲလို့ပြည့်အောင်ဖြစ်နိုင်ရင်လည်းပဲအာယုံပြုတ်ဝမ်းမြောက်ဖို့ တကယ်လို့ကိုကလူနေသေးရင်လည်းပဲအဲ့ဒီလူသာလေးကိုတတ်ဆွမ်းသမျှထပ်လောင်းပြီးတော့ဖြစ်နိုင်မယ်ဆိုရင်လည်းပဲအချိန်မီသေးပါလားဆိုတာလေးရအောင်ကိုကိုကိုဂရုစိုက်ပြုပြင်နိုင်ဖို့ယနေ့လူနေတာတွေကိုဖြစ်နေတာပါဆိုတဲ့ခေါင်းစည်းလေးနဲ့ကျေးဇူးပြုတဲ့ဒီတရားတော်ကိုဘုရားရှင်ကိုတော်မြတ်ကြီးက တာဝိတိပြည်မွန်စေတဝန်ရွှေချောင်းတော်မှာတရင်တုံးတဲ့အချိန်သာသနာတော်မှာအမတန်ကျေးဇူးများတဲ့ဝိသကာကြောင်းအမကြီးကိုအကြောင်းပြုပြီးတော့မှဟောကြားပေးသွားတဲ့တရားတစ်ပုဒ်ပါဝိသကာကြောင်းအမကြီးကမြတ်စွာဘုရားကိုရှောက်ထားပြီးတော့မှ ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဖရာတဲ့ပြည့်တော်အရှင်ဖရာထံမှာစွတ်တောင်းခြင်းပါတယ်ဆိုတဲ့စကားလေးတစ်ခုလျှောက်ထားတော့ဖရာရှင်ကိုရောမြတ်ကြီးကခြေသမီးဝိတာခာ
ငါစုမပေးနိုင်ဘူးဒီစကားလေးတခွန်ပြန်ပြီးတော့ဖယားကပယ်ချပြီးမိန့်လိုက်ပါတယ်။ဘာဖြစ်လို့ဒီစကားကိုမိန့်တယ်လဲဆိုတာလေးကိုလည်းအားလုံးသောတော်တော်စင်နေအနေနဲ့ကအမြဲမပြတ်နှလုံးသွင်းပြီးတော့အမှတ်ရစေဖို့တည်။ဘယ်သူတဦးတယောက်ကမှပြုလို့ပေးလို့မရဘူးဆိုတာကိုလည်းနားရှင်းသဘောပေါက်စေချင်တာရဲ့။အယောင်ယောင်မမနဲ့သူများပါဆက်ပြားလမ်းဆုံးပြီးတော့ဘယ်သူကလှုပ်ပေးလို့ရတယ်ဆိုတဲ့အစွဲတွေမှန်သမျှကိုလည်းပျောက်စေချင်တဲ့အတွက်တန်တရာမှာရှိကြတဲ့ဘဝတလျှောက်ရောက်ရှိနေတဲ့တက်တန်းကုံဆုံးမဲ့အပိုင်းခြားထိကိုကိုယ့်ရဲ့ကိုယ်ပိုင်ဉာဏ်လေးနဲ့စစ်ဆေးပြီးတော့ကိုယ့်ကိုယ်ကိုအမြဲမပြတ်ဖြည့်ဆည်းပြီးခဲ့နိုင်ဖို့မြတ်စွာဘုရားကခြေသမီးငါစုမပေးနိုင်ဘူးဆိုတဲ့စကားလေးမိန့်သွားပြီဒါဘာပြောတာလဲဆိုတော့လောကမှာကဘာလှုပ်ပေးလို့ရတယ်ဘယ်သူတွေချမ်းသာတာဘယ်သူကလှုပ်ပေးလို့ဒါမျိုးတွေနဲ့လမ်းဆုံးပြီးတော့အားကိုးတွေလွဲကြတဲ့အတွက်ကြောင့်မလို့ကံနဲ့အကျိုးပေးကိုပစ်ပယ်ကြတယ်အဲ့လိုမျိုးမဖြစ်ရအောင်လို့အတုမရှိတဲ့မြတ်စွာဘုရားတော်ပေးလို့မရတဲ့အရာတစ်ခုတည်းဘယ်လိုပုဂ္ဂိုလ်ကမှပေးလို့မရပါလားဆိုတာကိုအလုံးရင်ထဲမှာဆွဲပြီးတော့လေသဘောပေါက်စေခြင်းနဲ့အတွက်ဒီစကားတစ်လုံးကိုမိန့်လိုက်တော့ဝိတာခတက္ကမကြီးကအရှင်ဖုရားတပည့်တော်တောင်းတဲ့အစုကိုအရှင်ဖုရားပေးလေပဲအပြည့်ဖြစ်ပါဘူးဖုရားဒါဆိုရင်လေတောင်းကြည့်ပေါ့မှန်လားပါဖုရားတပည့်တော်အရှင်ဖုရားရဲ့သာသနာတော်မှာတက်ဆုံးတိုင်သာသနာကိုစွန်းစွန်းတမန်နဲ့စောင့်ရှောက်ချီးမြှောက်သာသနာအရှိကိုတည်တံ့အောင်လို့ကြိုးစားနေကြတဲ့တန်ဃာတော်အရှင်မြတ်များအတွေ့ဖြားနာနေတဲ့အခါမှာလိုအပ်နေတဲ့စီလှူဒန်းကျင်တာပါဖေယားလိုအပ်နေတဲ့စွန်းလှူဒန်းကျင်တာပါဖေယားအဲ့ဒီယဟန်တော်များကိုပြုစုကြတဲ့ယဟန်တော်များအတွက်ကိုလည်းလိုအပ်တဲ့စွန်းလှူဒန်းကျင်ပါတယ်ဖေယားခရီးသွားလာကြတဲ့ယဟန်တော်များအတွက်ခရီးသွားစွန့်လူတန်းကျင်ပါလေဖုရားပြင်ပကနေပြီးတော့ចောင်းတိုက်တွေကိုရောက်ရှိလာကြတဲ့အာကန္တုကယဟန်တော်များအတွက်လည်းပဲလိုအပ်တဲ့စွန့်လူတန်းကျင်ပါလေဖုရားယဟန်တော်များအတွက်ယဟန်ရာခုစွန့်နေလေလူတန်းကျင်ပါလေဖုရားဒါရီမကသေးဘူးရှင်ဘုရားကယဟန်သံဃာတော်တွေကိုသုံးတဲ့တော့သင်္ကန်းသာလျင်ပြည့်ညတ်တော်မူခဲ့တဲ့အတွက်ကြောင့်မလို့ဝါတွင်ကာလရေဆိုသွားတဲ့အခါမှာဝစ်ဆရာဟာမရှိလို့ကိုလုံးဒီနဲ့နေရတဲ့အနေထားမျိုးဟာလေအဝင့်ဝစ်တဲ့တက်ကတွန်းနေလို့ပဲသာသနာမှာကြီးညိုပွဲကင်းတော့အောင်ကိုအယောင်ယောင်မမဖြစ်နိုင်တဲ့အတွက်ကြောင့်မလို့မိုးရေကန်သင်္ကန်းလည်းလှူခြင်းပါတယ်ဖရာယဟန်တော်များအတွက်ယဟန်မျိုးသမီးများအတွက်ယဟန်မိမများအတွက်ကိုလည်းရေတနုပ်လှူဒန်းခြင်းပါတယ်လို့ဘုရားရှင်ကိုတော်မြတ်ကြီးရဲ့ထံမှာဆုရှင်မျိုးတောင်းသွားပါလေအဲ့ဒီဆုရှင်မျိုးတောင်းသွားတော့ယနေ့မိမိတို့တွေကိုကသာသနာတော်မှာသာသနာအရှိကိုကြည့်ပြီးတော့မှသာသနာကြီးအရှိတည်တန့်တမျှအခုလိုကြင့်ကြံကြိုးစားအားထုတ်ကြမယ်ယံယဟန်သံဃာတော်ဒီယောဂီတော်စင်ဒီအေးကြံကြံနဲ့အားထုတ်နိုင်အောင်ဘယ်လိုပုံကိုယ်ဒီပင်အာထုတ်အာထုတ်သာသနာကြီးအရှိတည်တန့်သမျှကိုချမ်းချမ်းသာသာအာထုတ်နိုင်အောင်လိုအပ်နေတဲ့အခုလိုအဆောင်တွေလှူဒန်းကြတယ်လိုအပ်နေတဲ့စွမ်းအာဟာရတွေကိုလှူဒန်းကြတယ်အသုံးအဆောင်တွေကိုလှူဒန်းကြနဝကံမတွေလှူဒန်းကြအဲ့ဒါလိုကောင်းမှုမျိုးစေ့တွေကိုကျဲချစိုက်ပျိုးတဲ့နေရာမှာဝိတာခတကမကြီးရဲ့တောင်းစုချွေပုံကသက်ဆုံးတိုင်လှူမေလို့လျှောက်ထားသွားသလိုယနေ့မိမိတို့တွေလည်းပဲသာသနာကြီးအရှိတည်တန့်သမျှအားထုတ်ခွင့်ကြုံအောင်လို့အခုလိုအဆောက်အဦတွေကိုလှူဒန်းလိုက်ခြင်းအပြင်တစ်ချိန်တစ်ခါကြုံလို့လှူတယ်လို့ဆိုပင်နေသာသနာအရှိတည်တန့်သမျှကြင်ကြံကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်များအတွက်ကိုသက်ဆုံးတိုင်စောင့်ရှောက်ပြီးပံ့ပိုးပေးတာကောမဖြစ်ဘူးလားเออกูหลู่ได้เนี่ยมาสุตองก้องเนี่ยสุตองก้องเนี่ยสุดาหลู่ได้มาเนาะอะกูวิตากาตกมาจีก็တောင်းสุฉุยได้เนี่ยมาสุศิษย์မျိုးတောင်းตัวတော့พระญาติโกรธเมียจีก็อาลုံးတော့ตรอเซนนี่กูก
干呢，就比宝马嘞，年薪直接呢，外头这物料干嘛，半步比了嘛，便宜比了，没下步收大股嘞，哪里直接呢？对，阿哥么累呀，哦，阿哥么妈呀，哦，钞票比了，阿龙那多少钱呢？六两呢，你嘛年薪二六，阿勇就那不，没空哩抽的，吃的米，等当年收了，阿皮亚弟弟，等的阿里当年收下。被阿舅烟狗露露到哪里？阿狗露肚的露的蛋呢？刚木苗子的狗接恰，这刚木苗子的狗接恰的那样吗？把肚子捂掉干嘛？背路压的没有没把西边的，狗露的阿江干大脸皮子背的阿舅的压的被压的苏大狗深深冷冷地在前头，伢被压个，伢被压个没把不苏大狗地在前头追。阿苏嘛，本来不苏的，这个狗嘞，没给的，喏。大爹嘛，家这边呢，阿面生多红路，他浪费了，吃的没味道，看，等到呢苏的狗了，阿皮亚低压皮，被阿舅烟狗露露到哪来路没了，慢了吧，皮亚。伢说阿皮亚也打的那罗嘛，酸酸的嘛的，就是渐渐皮了，打的那一个，摊上你家的，当阿罗心也的哈。没见妈妈披露，阿英的手有臂，路面单面西瓜的酸的，没洗个眼，阿娘从腰杆那里出表，你是看下皮了。你那腰杆为了那眼，你是木傲嘛？打的那一股两么酸酸奶，你是嘛来生意？最近的养个来里面说，阿路的姑娘，你有多难拿披露？哎，这六年生兄多言，打的那个生兄们不顾的，没事了，俺哥撇断你妈的皮啊！打的那一西地战不一下，没落喇叭乌皮啊！大家没落，渐渐慢慢，渐渐等到阿姨的皮皮皮了，打的那一个酸酸的门的生兄奶奶，当阿罗心灭的，保命酸的打的那个奇妙奶昂半步奶昂，打的那一的个皮奶昂路。这皮罗罗个，路阿的水的酸的个，路人来烟，阿的水的酸的也，头半讲阿江皮皮罗，渐渐慢慢，渐渐淡淡的，淡淡那罗嘛，上上里的，淡淡那阿山里的哈，伢皮伢也淡淡那个，水的江往上上的嘛吧，皮伢路小他来把的，阿的路小他来牵个几斤阿片，伢说皮伢也淡淡那罗嘛，文要你家的，当阿罗心灭的哈，皮伢想阿肩嘛是得的，肩大是得的。阿姨你别飘着的大大那几个谢地站上上上南这的路他路路比给路压了压了阿姑也很等阿多的渐渐慢慢渐渐大大阿姨你别飘比着大大那阿姨姑阿姑路好南家的飘南家的渐渐南家的别等南家的数的阿姑路一定南部的大家的个妈的也路站的酸定安江西也超班所以慢慢慕啦慢慢呀这个先啊半波路好的啦好的呀潘先先的你潘先背路撇啦那个好的啦好的呀潘先这个先啊的这个这个西路这个潘先来路的路北街所以阿龙的老干嘛西家的他的话的强大的不顾的级别增加没不顾的级别路人大人别走来的不顾的级别撇嘛呢阿姑路的国家恰那些事故没事难不阿姑的国家恰那些这个没事有了事了哎呀阿姑超千斤阿片不都这屋里要嘛问路比路没亚不熟的阿姑没亚培养了第四天的对叫嘛路阿江江阿九位系列熟的阿姑人力年年嘛零多熬没空这不顾不要来的对叫嘛路阿九烟的阿路跟不顾的也将嘛恰那些不顾阿提个差别人力算阿哈达的莫名的开会保证的阿嫂阿嫂的个半步的所以慢慢步啦阿里路没打这里跟比着嘛路段见的阿九烟的别送的路马上喏给人力路段家的阿路线的阿九烟个没别步啦阿们阿九烟的阿路线的最好的啦阿路跟不顾的个阿用不然喏阿路干不顾的个，渐渐慢慢，渐渐淡淡，阿姨的别飘烟，好的一点呀，是看嘛，酸酸的慢的，这呀就这样的呀，昂过这呀，南南面这呀的，晋南面这呀的，阿州南面，好的不顾嘞，好南表南表的南面，哎那个阿路心里也，路边的酸阿哈的，西江、宁安、阿啥西的，阿半不离疏远，
လွဲစရာများအကြောင်းရှိသလားရှိပါဘူးဗျာ။ဒါမြင်အကြောင်းကြောင့်ဘာဖြစ်ရှိပါဘူးဗျာ။ဒါလေးတစ်ချက်တော့ညံရှင်းသွားပြီနော်။ရှိပါဘူးဗျာ။တခါချက်ပြီးတော့မှလူတန်းတဲ့ပုံကိုယ်ဒီပေါ်မှာပြည့်စုံတဲ့အကျိုးတရားကိုပိုင်ပိုင်မိမိမလွတ်တမ်းရနိုင်ဖို့အတွက်ကယနေ့လူတဲ့အလွရှင်အားလုံးတို့သည်တရားတွေကိုနာကြတဲ့အတွက်ကြောင့်မလို့လိုလားပန်းစင်အထာသည်ဘုံဘဝကောင်းစားရည်လာနိဗ္ဗာန်လားနိဗ္ဗာန်ပါဗျာ။ယနေ့လူတန်းကြတဲ့ပုဂ္ဂိုလ်တွေသည်ဘာအာယုံပြုလူရမှာနိဗ္ဗာန်ပါဗျာ။ကဲနိဗ္ဗာန်ကိုအာယုံပြုလူရမှာဖြစ်တဲ့အတွက်ကြောင့်မလို့ရတဲ့ကောင်းမှုကိုယ်တော်ကိုအကြောင်းပြုပြီးလက်အုပ်လေးချီမို့လို့တပည့်တော်တို့ဗျာနိဗ္ဗာန်ကိုရရပါလို့ဤလိုတောင်းစုချွေယုံတက်တက်နေတော့မရနိုင်ပုံလေးကိုလည်းညံစင်းစေခြင်းနဲ့အတွေ့ချစ်သမီးတင့်ရဲ့အကျိုးရင်းကိုတော့ငါဖះသိပြီဘယ်အကျိုးဆက်မြန်မြင်သေးလဲလို့မေးတယ်နော်ဒါဆိုရင်လှူဒန်းကြတဲ့အလူရှင်တွေမှာနှစ်ချက်ကိုတော့ပြည့်စုံပါစေဘယ်နှစ်ချက်ဘယ်ချိန်ဘယ်နေရာမှာဘာပဲလှူလူဒီနှစ်ချက်တော့ပြည့်စုံစေနော်နံပါတ်၁ချက်ကအကျိုးရင်းအကျိုးရင်းကကိုလူလိုက်တဲ့လူဝဲပစ္စည်းအဲ့ဒီလူဝဲပစ္စည်းကိုအလူခံမဲ့ပုဂ္ဂိုလ်ပေါ်မှာအာယုံပြုတ်ပြီးချမ်းသာဖို့ကြံ့မာဖို့မေတ္တာရှေ့ထားပြီးလှူနိုင်ဖို့ကနံပါတ်၁အဲ့ဒါကအကျိုးရင်းနဲ့ပြည့်စုံတဲ့လူပုံအကျိုးဆက်ကြတော့ဘယ်လိုလှူရမလဲဒါလေးကိုလည်းသတိထားဖို့ကတို့တွေကလှူလိုက်ပြီးဆိုရင်နိဗ္ဗာန်ကိုရရပါလို့ဤလိုသူများကပြောလို့သာလျှင်တောင်းဆိုချွေပြီးပါဇက်ကအတန်ထွတ်စိတ်ကနေအာယုံပြုတ်ဒီလိုလေးနဲ့လှူခဲ့တာကများတာကိုအခုအကျိုးရင်းဆိုတဲ့ဇာကားလေးတစ်လုံးကဘလောက်အထိခရီးရောက်တယ်လဲအကျိုးဆက်ဆိုတဲ့ဇာကားလေးတစ်လုံးကဘလောက်အထိခရီးပေါက်မလဲဒါလေးကိုသဘောပေါက်စေဖို့အကျိုးဆက်ကိုအာယုံပြုပုံကအရှင်ဘုရားတဲ့အရှင်ဘုရားရဲ့သာသနာတော်မှာစွန်းစွန်းတမန်နဲ့ကြိုးစားကြင့်ကြံကြတဲ့ယဟန်တန်ဃာတော်အရှင်မြတ်ကြီးဟာဝါဥကန္နာကြတော့အရှင်ဘုရားထံမှာသင်စရာရှိတာကိုသင်ကြင့်စရာရှိတာတွေကိုကြင့်ဖို့အတွက်သင်ယူပြီးရင်စိတ်ငြိမ်တဲ့တောရက်တွေမှာချင်းကန်းပြီးတော့မှကြင့်ကြံကြိုးစားအားထုတ်ကြလို့ဝါချုပ်ကာလကြရင်အရှင်ဘုရားထံကိုပြန်လာကြတယ်ဗျာအဲ့ဒီပြန်လာတဲ့အချိန်နဲ့တပည့်တော်ကလည်းအရှင်ဘုရားထံကိုရောက်တဲ့အချိန်နဲ့ကြုံနေမယ်ဗျာဒီအချိန်ကမှရောက်လာကြတဲ့တန်ဃာတော်ရှင်မြတ်တွေတဲကအရှင်ဘုရားကိုလျှောက်ထားတယ်ယဟန်တော်တစ်ပါးကအရှင်ဘုရားတပည့်တော်တို့ဒီနေ့ဝါဥကာလမှာတောရက်စောက်တည်ပြီးတော့တရားကြင့်ကြံကြိုးစားအားထုတ်တဲ့နေရာမှာတစ်ပါးကတော့တရားကျင့်ကြံကြိုးစားအားထုတ်ရင်းနဲ့ပြန်တော်မူခဲ့ပါပြီဖေ။အဲ့ဒီကိုတော်သည်ဘယ်အယတ်ဌာနရောက်နေပါသလဲဖေ။မိမှာပဲဖေ။ဒီမေကွန်ရှိရင်ဆင်ပြားကလည်းအဖြစ်ပေးမှာပဲ။အဲ့ဒီကိုတော်သည်တရားကျင့်ကြံကြိုးစားအားထုတ်လို့သောတာပန်တည်ပြီးတော့နတ်ပြည်ဌာနနတ်လောကကိုရောက်ပြီးဓမ္မမုတ်ရင်လည်းပဲအဲ့ဒီကိုတော်သည်လေးမဲ့လေးဖို့ကြပြီးယဟန်ကိစ္စပြီးမြောက်လို့ပရိနိဗ္ဗာန်ပြုသွားပြီးဒီအမေးလေးရဲ့အဖြစ်ကိုဆင်ပြားကပေးလို့တပည့်တော်ကလည်းအနာမရှိလို့ကြားလိုက်ရတဲ့အခါမှာဆင်ပြားကိုမေးပါမယ်ဖေ။အဲ့ဒီယဟန်တော်ဒီဟောရီတာဝိတိပြည်မွန်ရွှေဇေဒဝန်ရွှေကျောင်းတော်ကိုရောက်ဖူးပါသလားလို့မေးမယ်ဖေ။ဒါလို့မေးတဲ့အခါကျတော့အရှင်ဖေကရောက်ဖူးတယ်လို့ပြောရင်အာငါဒီဟောရီယဟန်တော်ကိုတောင်းစုချွေထားတဲ့စုရှင်မျိုးတွေကတစ်မျိုးလူကွင်းရပြီ၊၂မျိုးလူကွင်းရပြီ၊၃လေးမျိုးလူကွင်းရပြီ၊၅မျိုး၆မျိုး၊၇မျိုးလူကွင်းရပြီ။တပည့်တော်မှာဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်ဖေ။အဲ့ဒီဝမ်းမြောက်ဝမ်းသာဒီဖေကပေးလို့ရတာလားသူလှူခွင့်ရတဲ့အလူခံပုဂ္ဂိုလ်ရဲ့ကြီးညိုစရာအာယုံပြုရတဲ့အသွင်ကြီးညိုစရာရဲ့ဆောင်ရွက်ချက်အာယုံကိုကြားလိုက်ရတဲ့အတန်ရဲ့အာယုံဒါတွေကကျေးဇူးပြုတဲ့အတွက်ကြောင့်မလို့သူ့ရင်ထဲမှာလှူရာကျိုးနှက်လိုက်တာဆိုပြီးဝမ်းမြောက်ဝမ်းသာပီတိမဖြစ်သွားဘူးလားအဲ့ဒီဝမ်းမြောက်ဝမ်းသာပီတိဖြစ်ရတဲ့စိတ်မှာပေါ်တဲ့နှစ်သိမ့်အာရမှုလေးဟာလှူခွင့်ရခဲ့တဲ့အလူကအကြောင်းခံပြီးတော့မှအလူခံပုဂ္ဂိုလ်ရဲ့စွန်းစွန်းတမန်သာသနာတော်မှာကိုယ့်ကိုယ်ကိုသူတော်ကောင်းတရားတွေကိမ့်သွားအောင်လို့ကြီးညိုပွဲအသွင်လေးနဲ့ကျင့်သွားတဲ့အနေထားကိုကြားရတော့လောကောင်မြင်ရလို့တော့လောကောင်ယင်ထဲမှာနှစ်သိမ့်မှုပီတိတရားဆိုတဲ့အကျိုးဖြစ်ပြီနော်အဲ့ဒီအကြောင်းတရားကလည်းအစဉ်တစိုက်မြဲပြီးနေသလားမမြဲပါဘူးဗျာမမြဲတဲ့အကြောင်းကိုမိပြီးဖြစ်ပေါ်ကြတဲ့အကျိုးတရားကြမှာဆွဲထားခြင်းလို့ရသလားမကောင်းတော်ကြည်တော်မူသောမြတ်စွာဘုရားဒီအာယုံကလည်းမမြဲပါဘုရားဒီအာယုံကြောင့်ဖြစ်ပေါ်လာတဲ့ဟောဒီပီတိတရားလည်းမမြဲပါဘုရားဉာဏ်အသိဆင်လို့အဲ့ဒါလေးကိုအကဲခတ်စောင့်ကြည့်လိုက်တဲ့ခဏမှာဒီပီတိကအပြည့်သိလိုက်တဲ့ဉာဏ်ရဲ့သဘောရဲ့မဲ့ဒီဟုသောကိမ့်သွားတဲ့အကျင့်မြတ်လေးကဒီအပြည့်ရဲ့အဆုံးမှာမဲ့ဖို့နိဗ္ဗာန်ဆက်လောက်အောင်ကိုကျေးဇူးကြီးပါတယ်ဘုရား
ဒါဘာကိုပြောသွားတာလဲပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ပါတဲ့တော့အမြဲလှူတယ်လှူတယ်ဆိုတဲ့နေရာမှာနိဗ္ဗာန်ကိုရရပါလို့ဤလို့တောင်းစုချွေုံနဲ့ရတာလားခန္ဓာညာစိုက်တတ်မှာလားအော်ဒါဆိုရင်တို့လှူကြတဲ့အလှူရှင်အတော်များများမှာအကျိုးရင်းနဲ့အကျိုးဆက်ပြည့်စုံအောင်လှူနိုင်ရင်နိဗ္ဗာန်ရောက်တည်တိုင်အောင်ခရီးမပေါဘူးလားမပေါပါဘူးခင်ဗျာညာတော်အဖြစ်အကျိုးရင်းလောက်နဲ့တင်နေရင်တော့နိဗ္ဗာန်ကိုပါစပ်နဲ့ဆုတောင်းတာပဲရမယ်နော်ခန္ဓာညံမရောက်တဲ့အတွက်ကြောင့်မလို့ခရီးကမရှိဘူးလားရှိမှာလားအေးယနေ့လူကြတဲ့ပုံကိုယ်တွေကနိဗ္ဗာန်ကိုအလိုရှိတယ်ဆိုရင်အကျိုးရင်းနဲ့အကျိုးဆက်ပြည့်ပါစေနော်ဘာနဲ့ပါအဲ့လိုဆိုရင်အလူရှင်ကအကျိုးဆက်လေးအာရုံပြုလို့မဲ့ဖို့နိဗ္ဗာန်ကိုပီတိတရားရဲ့အပြည့်အစုံမှမြင်လိုက်ရတဲ့ဟောဒီညံရဲ့အောက်ကချမ်းသာတဲ့ချမ်းသာမှနိဗ္ဗာန်ကိုဖျားကပေးလို့ရတာလားအကြောင်းအကျိုးလားအကျိုးပါဗျာဘသူတူတယောက်ပေးတာပါလဲဟိပါဗျာနီလန်လေးပြသွားတာကိုကျင့်မှရမှာနော်ဒါဆိုရင်တို့တွေအလုံးဒီကိုရဲ့ပြည့်စုံကြွယ်ဝချမ်းသာတာဟောဒီနိဗ္ဗာန်ကိုရောက်သည့်တန်အောင်ကိုခရီးရောက်တာဒီဘသူတူတယောက်မှာပေးလို့မရကိုလုံးမှရမှာကိုနှလုံးသွင်းမှရမှာအဲ့ဒီနှလုံးသွင်းပုံကိုမှမသိရင်တော့ရမလားဟိအကျိုးရင်းကတော့လူပဲပစ္စည်းလူပြီးတော့အလူခံပုံကိုယ်ဒီပုံမှာမြစ်တာချလိုက်ရင်လွယ်တယ်နော်အကျိုးဆက်ကြတော့ဟောဒီခန္ဓာညံဆိုင်ဖို့ကဒါနပြည့်ုံလေးနဲ့မရဘူးသီလစောင့်ယုံလေးနဲ့မရဘူးတမထာလေးကိုကိုကကျင့်နှက်ပြီးတော့မေတ္တာလေးပွားနေုံနဲ့မရဘူးဟောဒီအကျိုးဆက်ဆိုတဲ့နိဗ္ဗာန်ကိုလိုချင်ရင်တော့သာသနာတော်နဲ့စုံကိုက်မှာရှိနေတဲ့ဖရာပွင့်မှာနာခွင့်ကြုံခွင့်အားထုတ်ခွင့်ရတဲ့ဝိပဿနာမှမလုပ်ရင်မရဘူးနော်ဒါမြင့်အကျိုးဆက်ကိုကောင်းစွာအာရုံပြုပြီးနိဗ္ဗာန်ထိလမ်းပွင့်ခြင်းနဲ့ဆိုရင်မလုပ်ရအောင်မလဲ။ဟောဒါလေးတစ်ချက်ညံပေါ်သွားတယ်နော်။ကဲဒီတော့အကျိုးရင်းနဲ့အကျိုးဆက်လေးအဲ့လိုပြောလိုက်တော့ကိုယ့်ရဲ့နားထဲမှာရှင်းတယ်လို့တော့ရှိတယ်။ဒါပေမဲ့တကယ်ညံရှင်းအောင်သဘောပေါက်တဲ့ပုံကိုအမှန်တန်ရှားတယ်နော်။အေးအဲ့ဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကအခုလိုအကျိုးရင်းအကျိုးဆက်လောက်လေးဟောပြတဲ့တရားကိုတတော်စင်များကိုလည်းတလောက်လေးဟောပြပြီးတော့တရားပွဲအဆုံးတတ်လိုက်ရင်မိမိတို့မှာဟောဒီနာတဲ့ခိုက်တန့်လေးတော့ရှင်းတယ်လို့လို့နဲ့ပြန်ရှုပ်သွားရင်ယင်ထဲမှာလည်းဆွဲမကြမ်းသဘောလည်းမပေါက်ရင်အာကိုကပြန်မလွဲဘူးလားလွဲအောင်မလားအကိုအွယ်တွေမမားတင်ပဲမှားဦးမယ်နော်ကံနဲ့အကျိုးပေးကိုပါကြောခိုင်းသွားရင်ယနေ့ရတဲ့ဘဝကြီးရှုံတော့မှာပဲအဲ့ဒါမျိုးမဖြစ်ရအောင်လို့တပည့်တော်တို့ဟောတယ်လို့လှူနေတန်းနေတဲ့အာရပါရကောင်းမှုကုသိုလ်တွေသည်ဘာလို့ထာလဲမေးရင်လူနေတာလေးတွေဖြစ်နေတာပါဗါတဲ့တုံးဟိပြည်လားမပြည်လားကြည့်ကြစို့နော်အခုဒီနှစ်ချက်ရဲ့ကျေးဇူးများပုံကနိဗ္ဗာန်ရောက်တဲ့တိုင်အောင်တော့တေချာသွားပြီဖယားပေးတာလားမေးတော့ဖယားပေးတာမရပါတကုရှင်ပေးလို့မရပါဖျားပေးခဲ့တဲ့လမ်းနီးပြတဲ့အတိုင်းလေးကိုကြင့်ကြံရင်တော့မရဘူးလားအဲ့ဒါလေးတွေကိုလည်းသေချာသဘောပေါက်စေခြင်းနဲ့အတွက်ကြောင့်မလို့ဒီနှစ်ချက်လောက်နဲ့ပြောတာကိုညံမရောက်သေးတဲ့သတော်စင်တွေမေတ္တာအနန္တမြတ်စွာဘုရားကဘဒ္ဒဝါဒီပေါ်မှာကြီးထားတာဖြစ်တဲ့အတွက်ကြောင့်မလို့မတိရတိရအောင်မမြင်ရမြင်ရအောင်သဘောမပေါက်ပေါက်အောင်ဆိုပြီးနီးမျိုးစုံတဲ့ကောမဟောခဲ့ဘူးလားအေးဒါကြောင့်မလို့တဦးတယောက်ရဲ့ပယောကမပါဘဲနဲ့မိမိတို့ရဲ့တန်တန်မှာဒီအကြောင်းလေးလို့ရင်ဒီအကျိုးဟာတေချာပေါက်ရတယ်ဆိုတာလေးကိုညံထဲမှာရှင်းပြီးတော့မှဆွဲမြဲစွာနဲ့အတိလေးတွေကိုအဖုံးမဖြတ်နိုင်အောင်ဂိမ်ဘုံဖယားကလုပ်ငန်းကြီးလေးခုဟောတယ်လို့မှတ်လိုက်နော်လုပ်ငန်းကြီးဘယ်နှခုလေးခုပါဗျာလုပ်ငန်းကြီးလေးခုမှာတို့အခုလိုကောင်းမှုကုသိုလ်တွေပြုနေတာအဲ့ဒါတွေပြည့်အောင်ဖြည့်တယ်လို့မှတ်ထားနော်ကဲပြည့်လားမပြည့်လားကြည့်ကြစို့ပရိစ္ဆေသမုပ္ပန်နဲ့ကြည့်မယ်ဆိုရင်တော့အတိတ်ပစ္စုပန်အနာဂတ်လို့သုံးကာလမရှိဘူးလားရှိပါပါဘုရားယနေ့တို့တွေရောက်နေတာကအတိတ်မှာလားမဟုတ်ပါဘူးဘုရားအနာဂတ်မှာလားမဟုတ်ပါဘူးဘုရားပမာပါလေပစ္စုပန်ဘုရားအဲအလုံးကပစ္စုပန်မှာရောက်နေကြပစ္စုပန်မှာရောက်နေကြတဲ့ဟောဒီတရဝါတွေတဲမှာတို့တွေက31ပုံနဲ့ကလူပုံမှာလာမဖြစ်ဘူးလားရှိပါပါဘုရားလူပုံမှာလာဖြစ်တော့လူဘဝရဲ့ရည်ရွယ်မှုအတွက်မိသားစုနေပြန်တော့လဲမိသားစုစားဝတ်နေရေးပြဿနာရှိတယ်နော်အပေါင်းအသင်းမိတ်ဆွေနဲ့နေတော့လဲပဲလူမှုဝန်းကျင်နဲ့မှနေရေးထိုင်ရေးစားရေးတောက်ရေးအတွက်ကမရှိဘူးလားရှိပါပါဘုရား
အဲ့ဒီအတွက်ကိုတနေ့တနေ့ရုံးကန်လှူရှားပြီးပြေးလွှားနေရတဲ့တက်တန်းဟာအခုရောက်တဲ့တိုင်အောင်ကိုနားလို့ရလားဟေ့ဘာအတွက်ရှားရလဲမေးရင်စားဖို့ရှားရမယ်ဝတ်ဖို့ရှားရမယ်နေဖို့ရှားရမယ်ဟုတ်လားမှန်ပါဘူးစားဝတ်နေရေးပြေးလဲအောင်လို့စ조사ပြီးရုံးကန်ရှားရမှာပါအဲ့လိုရှားတဲ့နေရာမှာရှားတိုင်းသာပြည့်စုံကြီးဆိုရင်ပင်ပင်ပန်းပန်းစင်စင်ရေချွေးသီးချွေးပေါက်ကိုနေ့စဉ်နေ့စဉ်နှစ်ဖူးကနေပြီးခြေမကြအောင်လုတ်ကင်တဲ့ပုံကိုယ်တွေကမရှိဘူးလားမှန်ပါဘူးရှားတိုင်းကြီးပွားကြီးဆိုရင်တော့အဲ့ဒီပုံကိုယ်တွေအကုန်ချမ်းသာမှာပဲနော်မှန်ပါဘူးဒါမြင်အဲ့ဒီပုံကိုယ်တွေကချမ်းသာတာရှိကြလားမှန်ပါဘူးရှိတဲ့ပုံကိုယ်တွေရှိတယ်ပေါ့နော်မရှိတဲ့ပုံကိုယ်တွေကြတော့လည်းမရင်မတွက်နိုင်အောင်များတယ်ပေါ့တချို့အဲ့လောက်ထိလုတ်ထားတော့မှဝမ်းလေးတဝမ်းဝဖို့တော့မှအနိုင်နိုင်မလုပ်ပါဘူးလားမှန်ပါဘူးဒါဆိုရင်လုတ်တိုင်းမဖြစ်ပါလားဆိုတဲ့တစ်ချက်မှတ်ထားနော်တခါအကြအမြင်ဘိုးတော်မေတော်တကိုးရှင်တွေကိုအာကိုကြတယ်အာကိုလို့သူတို့ကဒါလုတ်ဆိုတော့လုတ်လိုက်ပြန်တယ်38မင်းအာကိုတယ်38မင်းကဟိဒီလုပ်ငန်းလေးလုတ်လိုက်ဆိုတော့ဟောလုတ်လိုက်တယ်မင်းဒါအောင်မြင်ရင်ငါနှကနာပေးရမယ်မပါဘူးလားဟိနောက်ဆက်တွဲလေးပါပါသေးတယ်နော်တမ်းမြင့်သူကရှင်းရှင်းလေးမင်းအောင်မြင်ရင်ငါနှကနာပေးမအောင်မြင်ရင်ဟောပေးကြမလို့ဘူးလားမအောင်မြင်အောင်မြင်အောင်မလုပ်ပေးဘူးလားလုပ်ပေးရမယ်လေမအောင်မြင်အောင်မြင်အောင်လုပ်ပေးမယ်တော့မပါဘူးနော်အောင်မြင်တော့ဘာလုပ်ပေးရမလဲမအောင်မြင်အောင်မြင်အောင်လုပ်ပေးမယ်တော့မပါဘူးနော်ပါလားဒီမှတ်ထားနော်အဲ့တော့အဲ့ဒီလို38မင်းကိုပေးတာကတော့နေအနှံ့မှာကဲတဦးတလီကတော့သူပြောတဲ့လမ်းလေးနဲ့တော့မတည့်သွားဘူးလားအများစုတည့်လားဟေ့ကိုတက်လို့သာကြီးပွားခြင်းဆိုရင်ဟောဒီတရားတွေလည်းနာမမဟုတ်တော့ဘူးအရာတရားတန်ကလည်းပြစ်ပယ်ပြီးတော့နတ်ကနာကြီးပဲပြီးတော့မှာပေါ့ဟုတ်လားဟေ့ပြီးတိုင်းချမ်းသာလားကြီးပွားလားဆိုတာလည်းကြည့်နော်ကြီးပွားဖို့မလွယ်ပါဘူးဘာဖြစ်လို့လဲမေးတော့တစ်ချိန်မှာနတ်ကနာပွဲတစ်ပွဲအဲ့ဒီမှာတငယ်ချင်းတော်ခဲ့ပူတဲ့ပုဂ္ဂိုလ်ကအဲ့မှာသွားပြီးတော့ကနာကောင်းဆောင်ဖြစ်နေတာကိုကဲသူကကနာပေးကတာကိုကတဲ့အချိန်ကမှကရင်ကရင်နဲ့ကနာပေးတဲ့အလူရှင်ကိုတိုင်ကအဲ့ဒီမှာဝင်ပြီးတော့ပူပါတာကိုတိတ်မပူလဲရပါဘူးပြီးလဲပြီးသွားရောဘာဖြစ်သွားလဲစွဲချိုးလေးပျောက်သွားတယ်စွဲချိုးပျောက်တာအဲ့ဒီမှာပဲနော်ကရင်နဲ့ပျောက်သွားတာကဲဖြုတ်လဲဖြုတ်လိုက်ကောစွဲချိုးမရှိတော့ဘူးဒါမြင်အဲ့ဒီစွဲချိုးပျောက်သွားပြီနာမျက်စိလည်းသွားရှာလို့ကိုမတွေ့တော့ဘူးကဲမပြောက်ဘူးလားပျောက်သွားလားလောလောတဲ့ချမ်းသာမချမ်းသာတော့မသိဘူးလေဘင်းကဆွဲကြိုးတော့အဲ့ဒါနဲ့ပဲတငယ်ချင်းကိုပြောပြတယ်မင်းကွာအဲ့ဒီဆွဲကြိုးလေးပျောက်သွားတာရှာလို့မရဘူးလားသူလည်းမတတ်နိုင်ဘူးလေကဲတတ်နိုင်လားကနာပွဲမှာဖြစ်တာလေစဉ်းစားပါမိမိတို့တွေအကိုအွယ်တွေလွဲမှာဆိုလို့ပြောနေတာနော်ဘုရားရှင်ကိုတော်မြတ်ကြီးကအကြောင်းလုံးမှာအကျိုးရမယ်မိမိတို့ကအကြောင်းမလုပ်ဘဲနဲ့အကျိုးသွားလို့ကျင်လို့ကတော့မရဘူးဟေ့အခုစားဝတ်နေရေးပြည်လဲခြင်းလို့ဒါတွေမလုပ်ဘူးလားမေးရင်ဘုရားမေတော်အာမကုတ်လားမေးရင်ကြိုးစားရုံးကံပြီးမရှာဘူးလားမေးရင်ရှာတိုင်းလည်းမဖြစ်ကြပါလားပေးတိုင်းလည်းပဲမရကြပါလားဟုတ်သလားကဲနှလုံးသုံးလုံးပေးကြပါလေပေးတိုင်းကရသလားဟေ့အဲ့ဒါတွေရဲ့အစွဲတွေကိုပျောက်စေခြင်းလို့မြတ်စွာဘုရားကငါမပေးနိုင်ဘူးဆိုတဲ့ဇာကတခွန်းမမိနဲ့နော်အေးစားဝတ်နေရေးပြေးလဲခြင်းရင်ကွာတဲ့မင်းတို့အတွက်ကိုကိုလုတ်ခဲ့တဲ့အကြောင်းလေးတွေပြန်တရစ်ချပြီးတော့လူဓာလေးဖြစ်နိုင်ဖို့အတွက်ဟောဒီရတ္တိမပစ္စုပန်မှာပြည့်စုံကြွယ်ဝချမ်းသာတဲ့ပုံကိုယ်ဒီတက်တောင့်တက်တာနဲ့ကောမနေရဘူးလားတချို့မွေးကလေးကကိုချင်မွေးမိမလောင်လက်မွေးမိမလောင်နေပြီးတော့ကိုဇိမ်ကျနေတဲ့ပုံကိုယ်ဒီကောမရှိဘူးလားဘာများလောက်ရလဲမေးတော့မလုတ်ရဘဲနဲ့ကြီးွားတဲ့ပုံကိုယ်ကြီးအများကြီးလုတ်ပြီးတော့လည်းပဲမွဲတည်တဲ့ပုံကိုယ်ကြီးအများကြီးအဲ့ဒါလို့မမြကြတဲ့ဟောဒီဘဝမှာယက်တည်နေရတဲ့အခြေအနေကိုဖခင်ကအာလုံးသောပုံကိုယ်တွေကိုအကိုးအကွယ်တွေမှာလမ်းနေမလွဲရအောင်လို့ရထားတဲ့သာသနာတွင်ကြီးတန်ဖိုးရှိတဲ့အချိန်လေးမှာကိုယ့်ကိုယ်ကိုရတဲ့အချိန်လေးကိုအဖို့တန်အချိန်လေးကိုမဖြုံးဘဲနဲ့တန်ဖိုးရှိရှိအသုံးချနိုင်အောင်ဆိုပြီးအကြောင်းအကျိုးလေးနဲ့ဝေဖန်ပြတဲ့နေရာမှာဒါနစုတာသာဝုယာသာဝုယာနေရာတွက်သာထုတ်ပိုသည်နေရာတွက်သာထုတ်ပိုသည်ဒါနစုတာဒါနစုတာ
ာဝုယာနေယာတွက်တာထုတ်ပိုသည်ယနေ့စာဝတ်နေရေးဒီမှာပြည့်စုံကြွယ်ဝချမ်းသာလိုလီသည်မရှိလို့ကြီးပွားနေကြတဲ့ပုဂ္ဂိုလ်တွေအတိတ်ကဘာပါလဲမေးရင်ဒါနာဟောဒီမှာကုန်းကောက်เสียမရှိအောင်မွဲတည်ကြတယ်ပူပန်နေကြရတဲ့စားရည်တောက်ရည်တွေနေ့စဉ်နေ့စဉ်မျက်စိပြက်မျက်နှာပြက်နဲ့မလအောင်ဖြစ်နေကြတဲ့ဆင်းရဲဒုက္ခဘာကြောင့်ကြုံလဲမေးရင်ဘာမပါလို့ဒါဆိုရှင်းသွားပြီပဲချမ်းသာအောင်လဲဘယ်သူမှလုပ်ပေးလို့မရဘူးဆင်းရဲအောင်လဲဘယ်သူမှတန်ခတ်လို့မရဘူးအဲ့ဒါကိုပဲငါစကားနားမထောင်ရင်မင်းကဒီနေရာကိုသွားငါပြောတဲ့စကားကိုနားထောင်တဲ့အတွက်မင်းကဒီလိုစမ်းကောင်းကင်ဘုရားအလားရှင်မြတ်ကလှုပ်ပေးတာလားမဟုတ်ပါဘူးဗျာတကုရှင်ကလှုပ်ပေးတာလားမဟုတ်ပါဘူးဗျာပြစ္ဆုတ်ပံမှာပြည့်စုံကြွယ်ဝချမ်းသာပြီးတော့ဇိမ်ကြနေတာဘာပါမှမဟုတ်ပါဘူးဗျာစီးစိမ်ဥစ္စာတွေကုန်းကောက်เสียမရှိအောင်မွဲတင်နေတာဘာမှပါခဲ့လို့မဟုတ်ပါဘူးဗျာဒါမြင့်ဒါနကအကြောင်းစာဝတ်နေရေးပြည်လဲတာကအကျိုးအကြောင်းကြောင့်ဘာဖြစ်ဒီတစ်ချက်ကိုသဘောပေါက်သွားရင်တို့အနာကတန်တရာမှာစာဝတ်နေရေးပြည်လဲခြင်းနဲ့လူချမ်းသာကြီးကိုကောင်းစွာပြည့်ပြည့်စုံဖြစ်ခြင်းနဲ့စည်းစိမ်ရှင်ကြီးဖြစ်ခြင်းနဲ့ဆိုရင်အခုအခြေအနေကောင်းတော့မှာဘာထုတ်ရမလဲဟိုဘာလို့လဲဆိုတာသိပြီနော်ပြည့်စုံတဲ့ပုဂ္ဂိုလ်တွေဘာလို့ကြောင့်ပြည့်စုံနေအဲ့ဒီပြည့်စုံမှုလေးကိုထပ်လောင်းဖြစ်မယ်ဆိုတော့ထပ်မပြည့်ဘူးလားပြည့်မပြည့်တဲ့ပုံကောကလည်းပဲလူဓာလေးဖြစ်မယ်ဆိုရင်မပြည့်ဘူးလားဖြစ်ပါပါဘုရားဒါမြင်ယနေ့လာပြီးလူချတဲ့အလူတွေမှန်သမျှပြည့်ပြီးသားပုံကောကလည်းပြည့်တဲ့ပြည့်အောင်ဖြစ်နေတာနော်မပြည့်သေးတဲ့ပုံကောတွေကလည်းပြည့်အောင်ဖြစ်နေတယ်မရှိသေးတဲ့ပုံကောတွေကရှိအောင်ဖြစ်နေတာဒါကြောင့်ကောင်းမှုကုသိုလ်ပြုနေကြတဲ့အလူပွဲသည်လူနေတာလေးဖြစ်တာမှန်ရဲ့လားဟိဒါမြင်ဒီတစ်ချက်ဖြစ်လိုက်ပြီဆိုအနာကတန်တရာမှာပြည့်စုံကြွယ်ဝချမ်းသာမှုကိုတေချာပေါ့မဆန်ရဘူးလားအကြောင်းလေးတစ်ခုရှိမှအကျိုးတစ်ခုရမှာနော်ကဲဒီတော့ဒါနကုသိုလ်ကိုပြုပြီးတော့တချို့ကလည်းကျေနပ်ပြီးပြီးတာရှိတယ်နော်အေးအလူလေးတစ်ခုကိုဟေးဒါလေးလူစားမှဆိုရော့အင်ပေးလိုက်ပြီးစီးတဲ့ဥစ္စာရှိတဲ့ပုဂ္ဂိုလ်မပေးဘူးလားမေးတော့ပေးတယ်အဲ့ဒါလို့လှူဒန်းလိုက်တဲ့အတွက်သူ့မှာကတော့ဟေးစားဝတ်နေရင်ပြည့်လဲအောင်ပြည့်စုံမှုကထပ်လောင်းမတိုးဘူးလားမေးရင်တိုးမယ်ကဲတချို့စီးစိမ်ပြည့်စုံတဲ့ဘဝမှာပြစ္ဆုတ်ပံကိုယ်နဲ့ပတ်ဝန်းကျင်အကက်ခတ်နော်တချို့တွေမြန်ပြည့်စုံတဲ့ဘဝလေးမှာသွားပြီးတော့နေကြတယ်ပဋိသင်တွေနေတယ်နေခွင့်ရတယ်ဖြတ်ဆိုသေးသွားတယ်ဒါတွေရောမရှိဘူးလားရှိပါပါတချို့တကယ်ပြည့်စုံကြွယ်ဝချမ်းသာတဲ့မိသားစုဝင်းထဲမှာဖြစ်တယ်ဟောလူယုတ်လေးပေါ်လာပါပြီအမိဝမ်းထဲမှာပဲသေသွားတယ်မရှိဘူးလားရှိပါပါတချို့တွေအပြင်လေးထွက်လာတဲ့တထေးသားတထေးသမီးတို့စိုင်းပုတ်လေးတက်ခွင့်လေးပဲကြုံတယ်သေသွားပြန်တယ်မွေးမွေးချင်းသေတာကောမရှိဘူးလားရှိပါပါအဲ့ဒီဘဝဘယ်သူနေခြင်းတော့ကဲမနေခြင်းတဆင့်တိုးပြီးမယ်လေးဘက်တော့သွားတဲ့ဘဝလေးမှာသိသွားတာကောမရှိဘူးလားဩတကယ်ကိုခြေလေးတွေလက်လေးတွေမှာမိမိတို့ဟောဒီလက်ဝိယရဏတွေကိုငငယ်ရွယ်လေးနဲ့ဆင်ပေးချပါသည်အဲ့ဒီအရွယ်လေးမှာအဆင်ပေးခွင့်တော့သူခမရရတာဘာမှန်းအောင်မသိလိုက်ဘူးသိသွားတာကောမရှိဘူးလားတချို့ပြေးလွှားနိုင်တဲ့အနေထားကြမှာသိသွားတာကောမရှိဘူးလားဩတချို့ပထမရွယ်သိတာရောကဲပစ္စည်းတော့မပြည့်စုံဘူးလားပြည့်စုံပါဘူးအဲ့ဒီဘဝကောမရဘူးလားမရပါဘူးဒါပေမဲ့ငငယ်ရွယ်နဲ့ဘသူသေးခြင်းတော့ပြည့်စုံပါဘူးအဲ့ဒီထဲမှာငငယ်ရွယ်နဲ့သေခြင်းတဲ့ပုဂ္ဂိုလ်ပါလားပါပါဘူးစီးစိမ်ဥစ္စာပြည့်စုံအောင်တော့ဒါနလုပ်ရင်သေချာတယ်နော်မရပါဘူးငါတို့အခုပြည့်စုံတဲ့ဘဝဘာကြောင့်ရတော့ဒါနပါလို့ကဲတချို့ဒါနပါလို့ပစ္စည်းဥစ္စာပြည့်စုံတဲ့ဘဝမှာအသက်တန်းတူတူနဲ့နေသွားကြရတဲ့ဘဝဒါနတမျိုးတည်းကတော့သူ့အကျိုးကစာဝတ်နေပြည်လေတာပဲရှိတယ်အသက်ရှည်အောင်စောင့်ရှောက်သလားမှန်ပါဘူးအသက်ရှည်အောင်မပါသေးဘူးနော်တချို့အဲ့ဒီစီးစိမ်ဘဝပြည့်စုံတဲ့အနေအထားမှာအသက်တန်းလေးတော့သူများနဲ့အတူတန်းတူနေနိုင်ပါတယ်သို့တော့အနာရောဂါထူပြောနှိမ့်ဆက်တဲ့တွေ့အော်ဟစ်ညှိညူးပြီးတော့နေရတဲ့ပုဂ္ဂိုလ်စေချိုစေစားစေတောင့်နဲ့တောင်းနေရတဲ့ပုဂ္ဂိုလ်တချို့အိပ်ရာထဲမှာဘုံဘုံလဲပြီးတော့နာတာရှည်ရောဂါတွေဖြစ်နေနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားမှန်ပါဘူးပစ္စည်းဥစ္စာပြည့်စုံနေပေနဲ့အဲ့ဒီဘဝကတော့ကျေနပ်เสียကောင်းလားမကောင်းပါဘူးကျေနပ်เสียမကောင်းဘူးအဲ့လိုမကောင်းဘူးဆိုရင်ဒါနရဲ့အကျိုးပေးကတော့စားဝတ်နေပြည့်လဲတဲ့အနာရောဂါကင်းဖို့မပါသေးဘူးအသက်ရှည်ဖို့မပါသေးဘူးအဲ့တော့ကိုကသီးတင်ဥစ္စာပြည့်စုံတဲ့အတွက်ကြောင့်မလို့ရေရာလေးတွေသွားချေဖို့ဗေဒင်လေးတွေသွားပြီးတွက်ပြီးတော့အသက်ရှည်အောင်လုပ်ပါ
အနာယောဂါတွေကင်းအောင်ယရိယာတွေကျက်တော့ခြေပါကို့မှာကအကြောင်းသာမကောင်းခဲ့ရင်ရမလားမရပါဘူးခင်ဗျာသံသီးကြွေကైကြီးနှင်းကైလေးကိုအစဉ်ပြေတဲ့ထင်ပြီးတော့မှအာကုန်မလွဲနဲ့နော်မိမိရဲ့အကြောင်းကိုကအသက်ရှင်ရမယ့်အကြောင်းအနာယောဂါကင်းရမယ့်အကြောင်းဖြည့်ဆည်းခဲ့မယ်ဆိုရင်သေချာပေါက်ကိုကို့မှာကနေခွင့်ရမှာပါအဲ့ဒီအကြောင်းမှမပါဘူးဆိုဒီအကျိုးကိုလိုချင်လို့ဖြစ်မလားဟဲ့ဘသူအာကုတ်ကိုမရဘူးနော်အဲ့ဒါလေးကိုသိစေခြင်းနဲ့အတွက်ကြောင့်မလို့ပြစ္ဆုတ်ပါမှာအသက်တူကြရတာအနာရောဂါတွေထူပြောကြရတာအသက်ဆီကြရတာအနာရောဂါတွေစကင်းကြရတာဘယ်သူရဲ့အကြောင်းကိုအာကုတ်ခဲ့လို့လဲဆိုတဲ့ပြည့်မပြည့်လေးကိုထောက်ပြလိုက်တဲ့နေရာမှာသီလဆိုတာသက်ဆီကကျမ်းမာစင်လထုတ်ပို့သည်သီလဆိုတာသက်ရှိကကျမ်းမာစင်လထုတ်ပို့သည်ကဲယနေ့မိမိတို့တို့ဟောဒီပြစ္ဆုတ်ပံမှာအသက်တည်ရှိခြင်းနဲ့အနာရောဂါတွေကင်းခြင်းနဲ့ရှိခြင်းတိုင်းကင်းခြင်းတိုင်းရသလားဆိုရင်တော့တချို့အသက်တည်ရှိလိုက်ချာမှာတရားကျော်လဲနေကြရတယ်90ကျော်80ကျော်လဲပဲနေခွင့်ရကြတယ်ကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ကောမရှိဘူးလားရှိပါတယ်အဲ့ဒီပုံကိုယ်တွေဘာကြောင့်များအဲ့ဒီလောက်ထိကျမ်းမာပြီးတော့အသက်ရှည်တယ်လဲမေးရင်အတိတ်ကဘာပါလို့အရှင်းသွားပြီနော်အတိတ်ကသီလတရားပါခဲ့မယ်ဆိုဟောဒီပြစ္ဆုတ်ပါမှာအသက်ရှည်မယ်အနာရောဂါကင်းမယ်ရုပ်ရည်အစင်းတင့်တယ်တယ်ကဲအသက်တူရတာဘာမပါလို့ကုသိုလ်တော့လုပ်ခဲ့တဲ့အတွက်သူလူတော့မဖြစ်ဘူးလားအသက်တူရတာဘာမပါလို့စည်းစိမ်ဥစ္စာမွဲတည်တာဘာမပါလို့အနာယောဂါတွေထူပြောတာဘာမပါလို့ဒါရှင်းသွားပြီပဲစီစဉ်ဥစ္စာပြည့်စုံတဲ့ဘဝကဒါနပါရင်ပြည့်စုံပြီနော်အဲ့ဒီစီစဉ်ဥစ္စာပေါ်မှာအသက်ရှင်နာကကင်ရုပ်ရှင်လက်ပါတာကသီလပါခဲ့လို့ဒါမြင့်ဒါနသီလနှစ်မျိုးပါရင်နှစ်မျိုးအကျိုးသေချာဖို့ဆံရမှာပဲကိုကအသက်တူတယ်အနာယောဂါတွေထူပြောတဲ့အနေအထားကိုကြုံနေရပြီဆိုရင်တော့ငါပါလို့တယ်ဆိုတာယနေ့သိပြီနော်ရက်တီခွင့်ရတဲ့အခြေအနေလေးဟာတန်ဖိုးမရှိဘူးလားရှိပါပါဘုရားအဲ့ဒါဆိုရင်ယနေ့တရားနာလိုက်ရတဲ့အတွက်ကြောင့်မလို့ငါတို့လူဓာလေးကိုဖြည့်နေတာအခုအနာဂတ်တန်တရာမှာစီစဉ်ပြည့်စုံတဲ့ဘဝကိုဒါနရဲ့အကျိုးပေးကတော့တေချာသွားပြီးအဲ့ဒီမှာအသက်ရှိခြင်းနဲ့အနာရောဂါကင်းခြင်းနဲ့ရုပ်ရည်စင်လှပခြင်းနဲ့ဆိုရင်မြန်မြန်ဆန်ဆန်ဘာဖြည့်မလဲကဲယနေ့တန်ဖိုးဘယ်လောက်ရှိလဲဆိုတော့ရောက်ရှိလာကြတဲ့အလူရှင်တွေအလုံးသတော်စင်တွေကိုရောက်လာတဲ့အတွက်ဒါနကုသိုလ်လည်းအာရပါရလှူဒန်းခွင့်မရဘူးလားဟုတ်ပါဘူးဟိုပြည့်ပြည့်စုံစုံလှစ်ကြတာအာယုံစွန်နေနေစွန်နေညံနေဖြောရည်တွေဒါရင်မကသေးဘူးဟေးအများသူငါတွေထန်းညံတာတာနဲ့တရားဓမ္မအထုံနေအောင်ယောဂီဆောင်နေဒါတွေကိုလှူဒန်းတဲ့အပြင်ကိုအလုံးတော်တရားဓမ္မအထုတ်ကြတဲ့ပုဂ္ဂိုလ်တွေလိုဓာတွေကိုတုံနိုင်ဖို့ဆိုပြီးတော့နဝကမ္မတွေကမလူကြဘူးလားအဲ့ဒါလို့လူနေကြတာကဒါနထုတ်နေတာနော်အဲ့ဒီဒါနထုတ်တဲ့ပွဲကြီးကိုကိုကိုတန်ရောက်ရှိလာပြီးတော့မှအခု၈ပါးသီလကောမခံယူဘူးလားမခံယူပါဘူးခင်ဗျာသီလကုသိုလ်လည်းပါမပါပါပါခင်ဗျာဩငါတို့လာလူတာဒီလူနေတာလေးဖြစ်နေတာဒါနကောမပြေဘူးလားသီလကောမပြေဘူးလားဒီနှစ်မျိုးပြည့်စုံရင်အနာဂတ်တန်တရာမှာစဝိနေရေပြည်လေတဲ့လူချမ်းသာနတ်ချမ်းသာအသက်ရှင်နာကောက်ကင်ရုပ်ရည်ဆင်းလာပါတဲ့လူချမ်းသာနတ်ချမ်းသာတေချာပေါက်ရမယ်နော်ကဲဒါဆိုကျင့်တ်ဆရာမကောင်းဘူးလားအေးကျင့်တ်ဆရာကောင်းတဲ့ဘဝကိုပြစ္ဆုတ်ပံလက်ရှိရတဲ့အနေအထားလေးကိုပြန်ကြည့်ကြစီစဉ်ဥစ္စာပြည့်စုံတဲ့အသက်ရှင်တဲ့နာယောဂကင်းတဲ့ရုပ်ရည်ဆင်းလာပါတယ်ဒါပေမဲ့အဲ့ဒီမိသားစုမှာတချို့မိသားစုတွေကြီးကိုနဲ့ဆက်နွယ်တဲ့မိသားစုတွေကိုအကဲခံပြောပြောရွှင်ရွှင်နဲ့နေနိုင်တဲ့မိသားစုတွေရှိသလိုနေ့စဉ်နေ့စဉ်စိတ်ပြက်စိတ်ဆင်းရဲပြီးတော့မှမျက်ရည်နဲ့မျက်ခွဲနေရတဲ့ပုံစံတွေကမရှိဘူးလားတကြက်ကြက်ရံဖြစ်ပြီးတော့ပူညာပူညာလုပ်တဲ့မိသားစုကမရှိဘူးလားဒီထဲကပါကြလားမပါရင်ဝမ်းသာကြပဲနော်တချို့ပစ္စည်းဥစ္စာပြည့်စုံရတယ်တချို့အသက်ရှင်နာကကင်းပြီးတော့တက်တန်းစီနေရတယ်ဒါပေမဲ့မိသားစုနှစ်ယောက်တည်းနေတော့မတည့်ကြဘူး။တချို့မရှိဘူးလား။ပစ္စည်းဥစ္စာတော့မချမ်းသာဘူးလား။တယောက်ကိုကားတစ်စီးစီစီးနိုင်တယ်နော်။ဒါပေမဲ့နှစ်ယောက်အတူစီးလို့ရလားရမင်းရင်။ဘာလို့ရန်ဖြစ်နေလို့။ဘာဖြစ်နေလို့လဲ။အိမ်ထဲမှာနေပြန်တော့လဲတည့်လားမင်းရင်။တမင်းစီးစိန်တော့မရှိဘူးလား။ရှိပါရဲ့ဗျာ။အသက်ရှင်နောက်ကကိမှုကမရဘူးလား။
အဲ့ဒါလို့စိတ်ညစ်တဲ့ဘဝမှာနေပျော်ပါမလားနေပျော်ပါဘူးဒါလည်းရှိသေးတယ်နော်အဲ့တော့အဲ့လိုစိတ်ဆင်းရဲတဲ့ဘဝမျိုးကိုလည်းမနေခြင်းဘူးတော်စင်များနေခြင်းလားနေခြင်းပါဘူးအခုမနေခြင်းလဲနေခြင်းကနေနေရတဲ့ပုံစံတွေမရှိဘူးလားရှိပါသေးတယ်ဩော်သူတို့ကြည့်လိုက်ရင်ချမ်းသာလိုက်တာအားကျစေရဘေးကကြည့်လိုက်ရင်တော့သူတို့ကိုရေတကယ်ကိုအားကျစရာကောင်းလောက်အောင်ကိုသူတို့ရဲ့ပြည့်စုံမှုတွေသူတို့ရဲ့ချမ်းသာမှုတွေသူတို့ရဲ့ရှင်လန်းတက်ကြွမှုလေးတွေကိုမြင်ရတဲ့အခါဒါပေမဲ့နှစ်ယောက်တွေ့လိုက်ပြီဆိုအိုးတချက်ချက်နဲ့နေလို့ကိုမရလောက်အောင်ကိုစိတ်ဆင်းရဲတောကတွေကြုံနေကြတာအများကြီးပဲနော်အဲ့ဒီပုံကိုမျိုးတွေကိုပြန်ပြီးကြည့်လိုက်စမ်းမှာဘာကြောင့်များတလို့ဖြစ်တယ်လဲပြည့်စုံတာကတော့အတိတ်ကဘာပါခဲ့တဲ့ဒါနာသူတို့မှအသက်လေးရှိပြီးတော့အနာရောဂါကင်းတဲ့အထောက်ပံ့ကောင်လေးရတာဘာပါခဲ့လို့ပြုံးပြောနိုင်ခြင်းမရှိပဲနဲ့နှစ်ယောက်သားတွေ့ရင်တအိမ်ထဲမှာစိတ်ဆင်းရဲတော့ကနေနေရတဲ့အဖြစ်လောက်စိုးတာမရှိတာဘာမပါလို့လဲဆိုတာသိဖို့လိုတယ်နော်ယနေ့တော်စင်နေဒါနသီလနှမျိုးလုပ်ရင်ဒီအကျိုးနှမျိုးပဲရမယ်အဲ့တော့ဒါနသည်စာဝတ်နေရည်ပြည်လဲခြင်းကိုထောက်ပံ့နေသီလသည်အသက်ရှင်နာကခင်ရုပ်ရည်စင်လပါခြင်းကိုထောက်ပံ့နေစိတ်ချမ်းသာကိုပါလာမေးရင်ဒါမြင့်စိတ်ချမ်းသာခြင်းကိုလည်းပဲပြစ္ဆုတ်ကမှာရတဲ့ပုံကိုယ်လေးရှိတယ်လို့မရတဲ့ပုံကိုယ်လေးလည်းရှိတယ်။ရတဲ့ပုံကိုယ်ဒီဘာပြည့်ခဲ့တယ်မရတဲ့ပုံကိုယ်ဒီဘာလိုတယ်ဆိုတာကိုသိခြင်းရင်ပြစ္ဆုတ်ပံရှာလို့တော့မရဘူးနော်။သူ့ရဲ့ပြစ္ဆုတ်ပံပြတဲ့သဘောအမှန်ကိုသိခြင်းအနာကလှမ်းမြို့လို့လည်းမရဘူး။ဖြတ်ကျော်ခဲ့တဲ့အတိတ်ကိုပြန်ကြည့်မှရတာအဲ့ဒါကြောင့်မလို့တမထဆိုတာစိတ်ကြည်ကစိတ်ကြည်ကจิตာချမ်းမြထုတ်ဖို့ဒီသမထဆိုတာစိတ်ကြည်ကจิตာချမ်းမြထုတ်ဖို့သည်ဒါမြင့်စိတ်ချမ်းသာအောင်ဘာလို့อ่ะသမထမေတ္တာတွေပို့နေတာသမထမေတ္တာတွေပွားနေတာသမထဂုဏ်တော်တွေရွတ်အန္တရာယ်စေနေတာသမထပရိဒိစိတ်နေတာသမထအဲ့တော့အတိတ်ကသာအဲ့ဒါလို့စွန့်အားကြည့်တဲ့သမထလုတ်ခဲ့ရင်ဟောဒီပစ္စုပ္ပန်မှာချမ်းသာတယ်စိတ်ချမ်းသာတယ်နော်တချို့ပစ္စည်းဥစ္စာသာမရှိတာစိတ်ချမ်းသာဆိုတာမနေရဘူးလားမနေပါဘူး။အိုးသူတို့မိသားစုကိုကြည့်ရင်အေးချမ်းနေတာပဲနော်။ဒါပေမဲ့ပစ္စည်းတော့မရှိဘူး။ဘာမပါခဲ့လို့။ပြတာကောမရှိဘူးလား။အေးစိတ်လဲချမ်းသာမယ်ပြည်လဲပြည့်စုံမယ်အသက်လဲရှင်မယ်ဆိုရင်မကောင်းဘူးလားဟေ။အဲ့လိုဆိုရင်တို့တွေအလုံးကအခုလိုပြည့်စုံတဲ့ဘဝစိတ်ချမ်းသာတဲ့ဘဝဒီဘာကြောင့်ရတယ်ဆိုတာကိုသိသွားပြီးပြည့်စုံအောင်ဒါနကအသက်စီအောင်သီလကစိတ်ချမ်းသာအောင်တမထကသုံးမျိုးစုံရင်လောကီစီစဉ်ပြည့်စုံသွားပြီနော်အခုတော်စင်မြတ်ကောင်းမှုကုသိုလ်ပြုတာလူနေတာလေးဘာလုပ်နေတာကဲအခုကိုကလှူလိုက်တယ်လှူလိုက်တဲ့နေရာမှာပြည့်ပြည့်စုံစုံနဲ့အမွန်မြတ်တေကိုအကောင်းဆုံးစီမံနေတာဒီကိုရဲ့စေတနာကိုကပေါ်လွင်နေတာဒီမေတ္တာတအာမကြည်ဘူးလားကိုသုံးဆောင်စေတယ်လို့ကိုတဲ့ဟောဒီလိုအကောင်းဆုံးအမွန်ဆုံးလေးကိုသုံးဆောင်စေခြင်းနဲ့စားတော့စေခြင်းနဲ့ဖုံးပေးစေခြင်းနဲ့အဲ့ဒီမေတ္တာဓာတ်ကိုကအားကြီးနေတယ်နော်ကဲလူလိုက်တဲ့တရားဓမ္မအားထုတ်ကြတဲ့ပုဂ္ဂိုလ်ဒီချမ်းချမ်းသာသာနဲ့အားထုတ်နိုင်အောင်ယောဂီဆောင်တွေလူတန်းတွေယောဂီဆောင်အခန်းတွေကိုလူတန်းတွေအဲ့ဒီလိုလူတန်းတွေအတွက်ကြောင့်လို့ချမ်းချမ်းသာသာအေးအေးချမ်းတဲ့တရားသူတွေကိုသိနေအောင်အားထုတ်နိုင်ပါစေမေတ္တာဓာတ်တွေမပါဘူးလားအဲ့ဒါလို့မေတ္တာဓာတ်တွေကိမ့်ပြီးတော့လူတန်းချင်းသိပင်သမထကုသိုလ်တိကျသွားပြီတခါကိုကနေပြီးတော့အမုံမြတ်တဲ့စွမ်းခဲဝတ်ပောစင်တွေကိုလူတန်းနေအဲ့ဒီလူတန်းတဲ့နေရာမှာဒီဟာရတွေကိုသုံးဆောင်ကြတဲ့တော်စင်တွေကျန်ကျန်မမချမ်းချမ်းသာသာနဲ့တရားကြီးကိုရက်ရှည်အားထုတ်နိုင်ပါစေဆိုတဲ့မေတ္တာတတ်ခံတွေကမပါဘူးလားအခုတရားကိုစိုက်စိုက်စူးစူးလေးနဲ့အာယုံတစ်ပါးစိတ်မသွားပြန်နာကျန်နေတဲ့အခိုက်တည်ငြိမ်မှုလေးကမရှိဘူးလားဒါလည်းတမထကုသိုလ်ပဲအခုမေးသမျှတွေကိုလည်းနှုတ်ကလိုက်ပြီးတော့နှုတ်မြဲအတန်ထွက်ပြီးတော့လည်းမဖြေဘူးလားဒါလည်းတမထပဲအဲ့တော့ယနေ့ကောင်းမှုကုသိုလ်ပွဲမှာဒါနကောမပါဘူးလားသီလရောသမထရောငါတို့တတွေသည်အဝေးကနေပြီးတော့အပင်ပန်းခံပြီးတော့ယနေ့ရောက်အောင်လာတယ်လာပြီးတော့လှူလိုက်ရတာကိုကဟိအနှဲငယ်လေးမှစိတ်ပျက်စရာမရှိဘဲနဲ့ကြည်နူးဝမ်းမြောက်ပီတိတရားတွေတပွားပွားနဲ့ဘယ်ချိန်အာယုံပြုတ်ပြုတ်ကိမ့်နိုင်လောက်အောင်ကိုအပရစေတနာတွေတိုးသွားနိုင်တဲ့အသည့်လေးတရားနာရင်လည်းမပေါ်သွားဘူးလားတခြားလားပြည့်စုံလို့လားပြည့်စုံပါဗျာအဲယနေ့အလှရှင်တွေအာယုံပြုတ်နော်မိမိတို့လှူခဲ့တဲ့အလှတွေအားလုံးမှာယနေ့ငါတို့လှူလိုက်တဲ့ဟောဒီအလှဘလောက်တောင်စွမ်းအားတွေကြီးသွားလဲမိရင်ဒါနာလည်းပြည့်စုံပြီသီလလည်းပြည့်စုံပြီတမထာလည်းပြည့်စုံပြီဒါကြောင့်လောကီစည်းစိမ်မှန်သမျှလူနေတာလေးတွေဖြစ်လိုက်ပြီနော်
အနာဂတ်တန္တရာခရီးဆက်တဲ့နေရာမှာနိဗ္ဗာန်မရောက်မချင်းကျင့်တတ်เสียမကောင်းသွားဘူးလားစီစိန်လည်းပြည့်စုံမယ်အသက်လည်းစီမယ်နာရောဂါလည်းကင်းမယ်စိတ်ချမ်းသာစွာနဲ့လည်းဆံရမယ်ဘယ်နေရာမှန်းချုပ်ရင်းချက်ရှိသေးတော့ဒါလှူထက်မှရမှာအဲ့ဒါတွေအလုံးကိုတို့တွေကအခုချိန်ကမှမဖြစ်ချားပဲနဲ့ပေတင်ယာကြီးလေးအာကိုပြီးတော့ဘိုးတော်မေတော်လေးအာကိုပြီးတော့နတ်ကနာတွေအချင်းချင်းပေးပြီးတော့မြန်အဲ့ဒီအရာတွေကိုလိုချင်နေဆိုလို့ရမလားမရပါဘူးစိတ်ဆင်းရဲတော့ကဖြစ်မှာနော်အဲ့ဒါမျိုးတွေကိုတေချာသဘောပေါက်ပြီးတော့မှကြိုးစားပြီးဖြစ်စေနိုင်ဖို့ငါတို့ယနေ့ပါလှုပ်တာလူတန်းနေတာသဘောပေါက်သလားကဲအဲ့တော့သုံးမျိုးမစုံသွားဘူးလားကဲသုံးမျိုးစုံတော့လောကီစည်းစိမ်မှန်သမျှမှာလူတိုင်းတာတိုင်းပြည့်စုံသွားပြီနော်အေးငါတို့ကအဲ့လိုပြည့်စုံတဲ့အကျိုးတွေကိုရချင်လွန်းလွန်းတန်ត្រာတခြားမှာစူးစမ်းခဲ့သမျှအခုလည်းပဲရအောင်ထပ်လောင်းပြီးစူးစမ်းခဲ့တဲ့အတွက်ပြည့်စုံသွားပြီအဲ့ဒီပြည့်စုံတဲ့ဘဝလေးကြည့်ရအောင်လက်ရှိပြည့်စုံပန်းမှာပြည့်စုံတဲ့ဘဝကျွဲဝချမ်းသာအသက်ရှိပြီးနေရတဲ့ပုံကိုယ်တွေဘလောက်ပဲပြည့်စုံပြည့်စုံဘလောက်ပဲအသက်တွေရှည်ရရှည်ရခန္ဓာရတဲ့အစဉ်လေးကိုကြည့်ရင်မွေးပြီးတာနဲ့တဖြည်းဖြည်းအရွယ်တွေကြီးတဲ့အိုခြင်းလက်တွင်းရဲ့နှိမ့်ဆက်မှုမှာစံဖြူသွားကြုတ်ခါကိုင်းနားထိုင်တဲ့ဘဝမျိုးနဲ့မကြုံဘူးလားဟေ့ဟုတ်ပါဘူးခင်ဗျာအော်အဲ့ဒါဆိုစီးစိမ်ဥစ္စာပြည့်စုံတဲ့ပုံကိုလည်းမအိုပါဘူးလားဟုတ်ပါဘူးခင်ဗျာနားထိုင်ခါကိုင်းတဲ့အဖြစ်မကြုံဘူးလားဟုတ်ပါဘူးခင်ဗျာဘာရလို့ဟုတ်ပါဘူးခင်ဗျာဒါလို့နဲ့စီးစိမ်ဥစ္စာကိုစိန်ကြအောင်စံရင်းနဲ့အသက်တွေဘလောက်ပဲရှည်ရှည်အသက်တရားတမ်းမှနေရင်လက်တရားတသိန်းတမ်းမှနေရင်လက်တသိန်းသက်တမ်းကုန်တော့နေရမှာလားသေရမှာလားဟုတ်ပါဘူးခင်ဗျာမသေးခြင်းလို့ရလားအသက်ဒီရှည်ပြန်တော့လေဘမလန်းဆုံအတိမပဲလန်းဆုံနေနော်စိတ်ဒီဘလောက်ပဲချမ်းသာချမ်းသာနောက်ဆုံးကြတော့လေအိုတော့လည်းပဲအိုဒုက္ခရဲ့နှိမ့်ဆက်မှုကြောင့်စိတ်မချမ်းသာဘူးနော်မိမိကစိတ်ချမ်းသာတယ်လို့ပြောပြနေလောကီစည်းစိမ်ပြည့်စုံနေသားနဲ့သမီးနဲ့ချမ်းသာနေရတယ်ကိုယ့်ရဲ့မျက်နှာလေးမှာအရေးကြောင်လေးထင်လာရင်ကိုစိတ်မချမ်းသာတော့ဘူးနော်အိုမင်းကြီးရောချင်းရဲ့အရေးကြောင်လေးပြလာတာကိုစိတ်ချမ်းသာလားအဲ့တော့စိတ်ချမ်းသာအောင်နှီးမျိုးစုံနဲ့လှုပ်တော့ပြုတ်ပြင်းလေးပိုဆိုးလေးပဲလေဒါလို့နဲ့ပဲနောက်ဆုံးကြတော့ခန္ဓာကိုယ်ကပြုတ်ပြက်ပြီးတော့မသေးရဘူးလားဟေ့ပါပါဩစီးစဉ်ရှင်လည်းရှောင်လို့မရပါဘူးအသက်ရှင်နာကကင်းတဲ့ပုဂ္ဂိုလ်လည်းရှောင်လို့မရဘူးစိတ်ဘလောက်ပဲချမ်းသာချမ်းသာခန္ဓာရဲ့အစဉ်နှိမ့်ဆက်တဲ့ဒုက္ခကြတော့ယူကျုံမရဖြစ်လောက်အောင်ကိုမခံရဘူးလားဟေ့ပါပါလွတ်လန်းကျွတ်လန်းမရှိဘူးနော်ဒါနသီလသမထရဲ့ပြည့်စုံမှုသည်လောကီစီးစိမ်အတွက်ပဲပံ့ပိုးတယ်ရသည်မြခန္ဓာရဲ့နှိမ့်ဆက်မှုကိုတိမ်ကြုံခံရမယ်ဘဝအစဉ်ဒီတိုင်းမသွားနေတာနော်အဲ့ဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကခြေသားတို့မင်းတို့ရဲ့တန်တန်မှာအဲ့ဒီလိုဒါနသီလတမထတွေကိုပြုခဲ့ပါတယ်ဒါပေမဲ့တို့တွေကလူချမ်းသာနတ်ချမ်းသာပြည့်စုံမှုလေးကိုတောင့်တပြီးတော့လိုချင်တယ်ဆိုတဲ့တဏှာကိုအဖို့ပြုပြီးလှုပ်ခဲ့ကြတာကိုအဲ့ဒါဟာတို့ဒုက္ခကြောက်တဲ့ကြပါလားလို့သိလားမသိတာကဒါမြင်အတိတ်ကတို့လူခဲ့တဲ့ဒါနသီလသမထဘသူအုတ်ချုပ်အဝိဒ္ဒါအုတ်ချုပ်ပြီးလူခဲ့သမျှအမှန်မသိဘူးနော်မသိတဲ့အတွက်တခြားလားဒုက္ခကြောက်တဲ့ကြတာလူချမ်းသာဖြစ်လဲဒုက္ခရောက်တာနော်နတ်ချမ်းသာဖြစ်လဲဘာဖြစ်လို့ဒုက္ခရောက်လဲမေးရင်ဇာတိဒုက္ခဇရာဒုက္ခပြာတိဒုက္ခမရဏဒုက္ခဒီဒုက္ခတွေနဲ့ကြုံတိုင်းကြုံတိုင်းခံနာရရင်ရှောင်မရဘူးအဲ့ဒါကြောင့်မလို့ဒီဒုက္ခတွေလက်ထက်ကလွတ်အောင်လို့မင်းတို့တွေအဲ့ဒီဒုက္ခတွေသိအောင်ကြိုးစားကြလူချမ်းသာလည်းဒုက္ခပါနတ်ချမ်းသာလည်းဒုက္ခပါအသက်ရှင်နာကကင်းတာလည်းဒုက္ခပါအဲ့ဒီဒုက္ခတွေကိုသိပြီးတော့မှဒီဒုက္ခတွေလွတ်တဲ့နိဗ္ဗာန်ကိုအာရုံပြုလူမယ်ဆိုရင်တော့ပါရှင်ရမယ်အဲ့ဒီဉာဏ်ကဘယ်ထဲကြည့်ရမှာအဲ့ခန္ဓာတွေရောက်အောင်ကြည့်ရမှာခန္ဓာတွေရောက်အောင်ကြည့်ရတော့မှခန္ဓာထဲမှာကြည့်လိုက်တော့လူချမ်းသာတွေ့လားယုံနံလားယုံနံပါဗျာနတ်ချမ်းသာတွေ့လားယုံနံလားယုံနံပါဗျာသာသမီးရဲ့ပြုံးပြော်မှုတွေ့တာလားယုံနံလားယုံနံပါဗျာအဲ့ဒီယုံနံဒီဖြစ်ပြီးပြက်လို့ဘာသစ္စာယုံနံပါဗျာဒါဆိုရင်ခန္ဓာထဲညင်ရောက်ရင်ဘာပဲတွေ့တော့ဒုက္ခတစ်လုံးပဲတွေ့တဲ့အတွက်ကြောင့်မလို့ကြိုက်ချင်ပါမှမရှိတော့အဲ့ဒီမရှိတဲ့အတ္တိတစ်ခုကိုယ်တဏ္ဍာန်ကိမ့်ဖို့အတွက်ကဖယားကမင်းတို့တန်တရာမှာကျင်လည်ခဲ့တဲ့ဘဝတစ်ဆောင်လေရင်ပတ်ရင်နဲ့တွားနေတဲ့ဒုက္ခကြီးသည်စုံးပွေရာမရှိတာသည်ဘာဝနာဆိုတဲ့ဝိပဿနာဉာဏ်လေးကိုမှကိုယ်တဏ္ဍာန်ကိမ့်အောင်မကြိုးစားရင်လေလို့မဆုံးတော့ဘူးနော်အဲ့ဒါကြောင့်မလို့လေပတ်တဲ့ဒုက္ခတွေကလွတ်မြောက်အောင်ဒုက္ခသိတဲ့နိဗ္ဗာန်ကိုလိုချင်ရင်ဝိပဿနာကိုလည်းမထားခဲ့နဲ့ဖြိလိုက်အောင်လို့ထပ်မတင်ဘူးလား
วิปัตตนาโสราญัญปัญญาแท้สวาสุชะทุโพธิวิปัตตนาโสราญัญปัญญาแท้สวาสุชะทุโพธิตามิยิวิปัตตนาဆိုတဲ့ဉာဏ်အလုတ်ကိုမှမကူရင်အကျိုးဆက်လည်းမမြင်ဘူးနော်ဒုက္ခသိတဲ့နိဗ္ဗာန်ကိုရနိုင်ပါမလားဒါလို့ဆိုရင်ယနေ့အလူရှင်အသီးသီးတွေကိုလူတဲ့အလူသည်ဘာကိုလူလို့လူတာလဲနိဗ္ဗာန်ကိုလူလို့လူတဲ့ဆိုရင်ဒါနသီလသမထလောက်နဲ့ရမလားဘာဖြစ်ဆွဲရวิปัตตนาကိုဖြည့်ဆွက်ခဲ့လို့အတိတ်ကဝိပัตตนาတွေကိုကောင်းစွာဖြည့်ပြီးတော့မှဖရားအဆတ်ရှိတဲ့အရိယာသူတော်ကောင်းတွေဒုက္ခသိမ့်တဲ့နိဗ္ဗာန်ကိုရသွားမသွားဩအဲ့ဒီလိုနိဗ္ဗာန်ကိုရောက်သွားရသွားတာဒီဘာပါလို့အဒီညံမှမပိုင်မရဘူးနော်အဲ့ဒါကြောင့်မလို့ဒုက္ခတန်ត្រာထဲမှာဖမ္မန်တတ်တာလဲပြီးဒုက္ခမသိမ့်တာကဟောဒီဝိပัตตนาညံကုသိုလ်တွေကိုပိုင်ပိုင်နိုင်နိုင်နဲ့ဖြည့်စည်းပြီးတော့ဆုံးကန်းနိုင်အောင်မလုပ်ခဲ့လို့နော်အခုတော့တရားဓမ္မတွေကိုဝင်ပြီးတော့လဲစူးစမ်းကြည့်ညာအထောက်ကြတယ်ဇွမ်းအလူရှင်တွေကလည်းပဲရှေ့ပိုင်းကနေပြီးအဝေးကလာလို့ကိုကဩငါတို့ရတဲ့အချိန်ဒီမှာစူးစမ်းမယ်ဆိုပြီးတော့တရားစခန်းကိုဝင်ပြီးတော့လဲအထောက်ကြအထောက်ပြီးတော့လဲအဆောင်တွေကိုကိုကနေပြီးတော့ကြည့်ညာစူးစမ်းအထောက်ရတဲ့ချမ်းသာမှုတွေကိုသိတဲ့အခါမှာအကဲ့သို့ပဲချမ်းသာစွာနဲ့တရားတွေအထောက်နိုင်အောင်အာယုံပြုတ်ပြီးတော့လဲယောဂီဆောင်တွေလူမသွားဘူးလားအဲ့အဲ့ဒါကိုကြည်ချင်းအဖြစ်သရောစင်မြရဲ့တန်တမ်းမှာစူးစမ်းကြင်ကြံတဲ့ဝိပဿနာအလုပ်ဒီချမ်းချမ်းသာသာလုပ်ရလေတရားသူတွေကိုကောင်းစွာသိဖို့အခွင့်အရေးတွေရလေဒါတွေကိုမြင်သိပြီးတော့မှတူတန်းပံ့ပိုးမှုကိုဒါနသီလလောက်နဲ့ကျင့်တတ်တာမဟုတ်တမထလောက်နဲ့မေတ္တာလေးထားပြီးတော့ကျင့်တတ်တာမဟုတ်ကိုကိုတိုင်လဲဝိပဿနာအလုပ်ကိုစကမ်းဝင်ပြီးအထောက်သွားတာဖြစ်တဲ့အတွက်ပညာကောမဖြစ်ဘူးလားယနေ့ရောက်လာကြတဲ့ပုဂ္ဂိုလ်တွေကလည်းမိမိတို့တွေသည်ရတဲ့အချိန်လေးမှာခန္ဓာဉာဏ်စိုက်ပြီးတော့နှလုံးသွင်းလို့วิปัตตนาญาณติเลโกเมียนဖြစ်မယ်ဆိုရင်တော့ပိုင်ပိုင်နိုင်နေပြည့်သွားတဲ့အချက်လေးတွေအားရเสียကောင်းလောက်အောင်ကိုစိတ်မချရဘူးလားမရပါဘူးဘာဖြစ်လို့ဖြည့်ခိုင်းလဲမေးရင်ဒါနကတော့စာဝိနေကြီးပြည့်လေယုံမဲ့တတ်နိုင်ပါတယ်ကိုလုတ်ခဲ့တဲ့အာကုတ္တလေးတစ်ခုကအာတန်ကံမြန်ဝင်နောက်ရှက်ရင်တားနိုင်တဲ့စွာမရှိတာကိုမန္လိကာမိဖုရားကြီးတို့ကတက်တည်ခံပြီးတော့မှတေကံဒီလေးကုတ်ကုဆာရဲ့လက်ချက်ကြောင့်အပယ်လေးပုံကြရတဲ့တာရကမရှိဘူးလားစဉ်းစားနော်စာဝင့်နေကြီးပြေလေအောင်တော့မပန့်ဘူးလားအာတနကံသေကံဒီမှာကိုလုတ်ခဲ့တဲ့အာကုသူတွေတခုရှိလို့များရုပ်ခနဲ့လာပေါ်သွားရင်သူကတားနိုင်တဲ့အနေထားရှိသလားဟိဒါလည်းတာရကတစ်ခုနော်သီလကုသူသည်အသက်ရှင်နာကကင်းအောင်စောင့်ရှောက်ပါတဲ့အာကုတိုက်တဲ့တရားပါသို့တော်လည်းပဲကို့မှာကဒါလေးနဲ့တွားပြီးတော့နေမယ်ဆိုရင်လည်းပဲတေပေါက်တေဝါရောက်တဲ့အာတနကံမှာကိုလုတ်ခဲ့တဲ့အာကုသူမပြောပါလို့တဲ့အရာလေးကပိတ်မြတ်လေးပြတ်သွားတဲ့ယဟန်တော်လေးတပါအနည်းနှစ်တောင်းတက်တန်းမှာစူးစမ်းခဲ့တဲ့ပုဂ္ဂိုလ်ဒီတစ်ချက်ကဝင်နှောက်သွားတာနှစ်စီလမြန်စောင့်ထင်းခဲ့တဲ့သီလကုသိုလ်တိုင်းကြီးကဟန့်တာတားဆီးနိုင်ခြင်းမရှိပဲဖောက်ထွက်လို့အပယ်ကျသွားရတာရှိမရှိရှိပါဘူးဗျာငကားကြီးဖြစ်တာတက်တယ်နော်ဒါကြောင့်မလို့သီလတက်တဲ့နယ်လေတို့တွေသည်စူးစမ်းဖြည့်ဆည်းပြီးတော့တင်းတယ်နေလို့မဖြစ်သေးပါလားသမထနဲ့သွားပြန်တော့လည်းပဲတန်တရာမှာဟိအမြင့်ဆုံးသည်ဗြဟ္မဘုံဒီကနေပြီးတော့မှဝိပဿနာဉာဏ်သာမပါရင်ဒုက္ခသိတဲ့နိဗ္ဗာန်တည်းတက်လို့ရပါမလားမရရင်အနေဆုံးလူ့ဘဝပြန်ကြမယ်နော်မိကောင်းဆွေကောင်းနဲ့မတွေ့ရင်လည်းပဲကိုကအပေါင်းတင်မှားပြီးတော့အပယ်ကျနိုင်မကျနိုင်ဒါဆိုတန်တရာမှာလေပတ်တဲ့အပြင်ကိုအပယ်ကလည်းမလွတ်နိုင်သေးတဲ့အတွက်ဒါနသီလသမထလောက်နဲ့စိတ်မချရပါဟုတ်သလားဟိဝိပဿနာဉာဏ်ကြတော့ပြစ္ဆုတ်ပံမှာလည်းပဲအပူမီးငြိမ်းမငြိမ်းကိုချမ်းသာညာကိုချမ်းသာစိတ်ချမ်းသာကောချက်ချင်းပံ့ပိုးမှုမရှိဘူးလားရှိပါပါဘုရားသူများပါစပ်ပြလမ်းဆုံးနဲ့အပေါ်မှာလဲပဲလွတ်မြောက်အောင်မကဲဘူးလားရှိပါပါဘုရားအပေ၄ပါးကလွတ်အောင်လဲပဲအဟံတာအထောက်ပံ့နေနဲ့အာကြီးစွာပံ့ပိုးသွားတာဒီမုတ်ဆိုးတစ်သက်လုံးလုတ်ခဲ့တဲ့ပုဂ္ဂိုလ်ဒါလေးကိုအချိန်မီကြင့်ကြံအာထုတ်သွားတဲ့အတွက်ကြောင့်မလို့ငရဲမီးတွေတဟုံးတောက်နေတဲ့ငရဲတွင်းကြီးကိုမြင်ရတာတော့မှသွားရလားမတော်ရအောင်ဝိပဿနာဉာဏ်လေးနဲ့ကြိုးစားပြီးတော့သောတာပန်တဂရကအနာဂံတရားအခြေမီလေးဖြစ်လိုက်နိုင်တာအပေတကပိတ်သွားတယ်နော်နိဗ္ဗာန်ရှိတက်လန်းနိုင်တဲ့ခွင့်ရောမရှိဘူးလားဟေ့အပေကိုပြန်မကြလောက်အောင်ကိုစွန့်ဆောင်ချက်သည်ယနေ့သာသနာတွင်းနဲ့စုံနေတဲ့အခွင့်ရေးတစ်ခုပဲနော်ဒါကြောင့်အလူရှင်များသည်ကိုလူတဲ့အလူပေါ်မှာဒါနာလည်းပြည့်ပါပြီသီလလည်းပြည့်ပါပြီ
သမထလည်းပြည့်ခဲ့ပါပြီစကံဝင်အထုတ်တဲ့အတွက်ဝိပဿနာကောပြည့်မပြည့်ပြည့်ပါပါကဲဒါဆိုရင်လူဓာတွေကိုဘာလုပ်နေတာပြည့်ပါပါကဲမပြည့်သေးတဲ့ပုဂ္ဂိုလ်ကလည်းထပ်ပြည့်လိုက်မယ်ဆိုရင်မပြည့်သွားဘူးလားဟေ့ပြည့်ရင်တန်ត្រာမှာလည်းကျင်လည်ရတဲ့ဘဝတစ်ချောင်းစိတ်ချရတယ်နော်ဘဝတစ်ခုမှာတန်ត្រာတော်မှာကိုကစုံတဲ့နေရာကိုကြောက်တဲ့နေရာသွားဖျားပွင့်တဲ့ကာလနဲ့တစ်ခုမှာကျုံတက္ကရာတပုတ်လေးနားလိုက်ချာနဲ့ဖြည့်တဲ့ဟောဒီဖြည့်စည်းမှုကနိဗ္ဗာန်ရောက်တဲ့တိုင်အောင်ကမပုတ်ဘူးလားကဲစိတ်ချရတဲ့လူကိုဘယ်ချိန်လုပ်မယ်မသိခင်လေးလို့ပါမှာဘယ်ချိန်တော့မလဲမသိခင်ပါဘုရားကဲခုချိန်မှာခွင့်ရေးမရှိဘူးလားရှိလားမရှိပါဘူးဒါကြောင့်တပည့်တော်တို့လူနေတန်းနေတာဒီလူနေတာလေးဘာလုပ်တာမသိပါဘူးဘုရားကဲပြည့်အောင်ဖြည့်ချာလို့တိုက်တွန်းရင်မဲ့အချိန်လဲစီပြီးဖြစ်လို့တာတို့သုံးညင်ခေါ်တော်လိုက်ကြရအောင်ယနေ့လူတန်းကြတယ်ကောင်းမှုရှင်များကဝမ်းမြောက်ဝမ်းသာနဲ့လူလေးသေးမရှိအောင်ဖြည့်စည်ပံ့ပိုးပြီးတော့အမွန်မြတ်ဒီကိုပဲစီမံပြီးလူတန်းပေးခဲ့တဲ့တရားတရားစေတနာအဝေးကနေပြီးတော့မှရောက်အောင်လာပြီးတော့မှကိုယ်တိုင်ကိုယ်ကျပံ့ပိုးကြတဲ့စေတနာဒါဒီပေါ်မှာအလူကံပုဂ္ဂိုလ်အသီးသီးကကိုဖြစ်ကျင်ခဲ့တဲ့36ရဲ့တိုင်တိုင်စွမ်းအားတွေရှိလာတဲ့သီလစွမ်းအားတမာတိပညာစွမ်းအားတွေကိုခြေခံထားပြီးတော့အလူရှင်တွေကလည်းပဲကြီးညိုပွဲအာယုံတွေကိုပြုပြီးဝမ်းမြောက်ဝမ်းသာနဲ့ပီတိတွေဖြစ်တယ်လို့နာကြားခဲ့ရတဲ့တရားရဲ့ထောက်ပံ့ကောင်းတာလည်းပဲအားဖြည့်ပြီးသားတစ်ချိန်တစ်ခါစိုက်ပျိုးခွင့်ရပြင်မယ်ဒါလို့လူကံပုံကိုယ်တွေကိုနေရာတိုင်းလဲရှာဖို့မလွယ်ဘူးဘဝတိုင်းလဲဆုံဖို့မလွယ်ဘူးအချိန်တိုင်းလဲလှူဖို့အခွင့်အရေးကမဖြစ်နိုင်ဘူးအခုတော့ကြုံဆုံပြီးလူခွင့်ရတာကိုကထိတ်တန်းကြအောင်တန်ဖို့ရှိသွားပြီအများစုမပြောနဲ့တဦးတယောက်ကိုရရင်တော့မှအားကိုးတိုက်တဲ့အလူကံပုဂ္ဂိုလ်ကောင်းအသင်ရှင်နန္ဒတိုင်အောင်ကျေးဇူးပေးကျေးဇူးများစွာနဲ့အကျိုးပေးတန်လာတယ်အခုလိုမျက်နှာလာတဲ့လူကံပုဂ္ဂိုလ်တွေကိုရရှိပြီးလူရတာကိုကကျေနပ်စရာကောင်းလိုက်တာလို့ယင်ထဲမှာစိတ်သိမ့်မွေးညာချလောက်အောင်ကိုပီတိဖြစ်ရမှာလည်းသိကြပါတယ်အလူရှင်များရဲ့ဝမ်းမြောက်ဝမ်းသာပီတိတရားမွန်မြတ်တဲ့စေတနာတွေပေါ်မှာလူတန်းတဲ့အလူကိုအာယုံပြုတ်ပြီးလူခံကြမယ်လူခံပုံကိုယ်တွေကအလူရှင်တွေရဲ့လူရင်းဆန္ဒကောင်းကျိုးမှန်သမျှတလုံးတစ်ပါးတာမချမ်းပြည့်စုံတဲ့ပြည့်စုံရအောင်စင်ကြယ်ကြိုက်ပို့တာတဲ့မေတ္တာတွေကစွမ်းအားကြီးတဲ့အတွက်မေတ္တာတွေပို့တာရင်းနဲ့စောင့်ရှောက်ချင်းမြောက်ကြပါမယ်။ယနေ့လူတန်းကြတဲ့အလူရှင်မိသားစုများဖြစ်ကြသောဦးကျော်ဝင်းဒေါ်ဖြူသင်းဦးတင့်လွင်ဒေါ်ခင်ဆန်းဦးစိုးဝင်းဒေါ်ညွန့်ညွန့်ဦးအောင်မြင့်ဒေါ်မြင့်ရသိန်းဦးရထွန်းတို့မြင့်တန်ဒေါ်ချောဦးစုဝင်းဒေါ်ချင်းချင်းမိသားစုတို့နဲ့အတူယနေ့ထက်ဆင်းပြီးတော့မှလူတန်းမှုတွေကိုပြုကြတယ်ဒေါ်နန်းရွှေပွင့်ဒေါ်နန်းမုံဒေါ်နန်းထွေးဦးအစထပ်ပြီးတော့ဦးလိန်ဝမ်းဒေါ်နန်းရွှေသာတာကောင်းမင်းခန့်သမီးချမ်းမြွေရွှေရီတာကောင်းမြတ်လင်းကိုမြင့်သိန်းနိုင်ရင်ခွန်မိသားစုနဲ့အတူတက်ဆင်မိလူတန်းကြတဲ့ဝိကုမိသားစုအတိတ်တော်လူရှင်ပေါင်းတို့သည်ဧဝံခတိအင်းရင်ကြပါစေကြောင့်ကြခတိအင်းရင်ကြပါစေကိုပန်းခတိအင်းရင်ကြပါစေသောကခတိအင်းရင်ကြပါသောတာခတိကင်းငြိမ်ကြပါစေစင်ရခတိကင်းငြိမ်ကြပါစေယောဂခတိကင်းငြိမ်ကြပါစေနှလုံးစိတ်ဝမ်းအချမ်းသာရာကြပါစေကြံစည်ထားသမျှတောင့်တရာရာဖြာဖြာတို့သည်လေလင်းမြန်သောစွာပစ္စည်းအောင်မြင်ရပါစေ။သာသနာတော်ကြီးကိုလည်းစားတဲ့တပိုးတို့၍တို့၍ထောက်ပံ့ချီးမြှောက်လူဒန်းသာသနာပြုနိုင်ကြပါစေ။ဒီဘဝဒီခန္ဓာမဆော့မီမှာပဲနိဗ္ဗာန်ရောက်ကြသူတော်ကောင်းများ၏ကို
လွယ်ကူစွာသိမြင်နိုင်ကြရသည်သာသနာပြုသူတော်စင်မိသားစုတွေဖြစ်ကြပါစေလို့ဆုမွန်ပါတောင်းမိလိုက်ပါတယ်ယနေ့လူတန်းကြတဲ့လူရှင်များရဲ့ကောင်းမှုကိုယ်တော်တွေကိုပတ်ဝန်းကျင်မှာရှိကြတဲ့ကျွတ်တော်မှုတဲ့ပုဂ္ဂိုလ်တွေတန်တရာဆက်လုံးမှာမတော်ဘူးသည်မြည်သည်မရှိစေမှုတစ်စက်ကလည်းမကြုံလို့တဲ့ပုဂ္ဂိုလ်တွေကိုယ့်ရဲ့စေမှုသားခြင်းတွေကဆုံးဝစေပုဂ္ဂိုလ်တွေနဲ့အတူယေရှုဝတ်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲအစာချပြီးတော့လူတန်းမှုစုစုတွေကိုရေစက်သွင်းချအမြောက်မှာဖြစ်တဲ့အတွက်ရေစက်ခွက်လေးခြင်ထားကြနော်အားလုံးကိုစီကံကုသိုလ်ဖြစ်အောင်လိုက်ဆိုလိုက်ပါအရှင်ဘုရားအရှင်ဘုရားတပည့်တော်တို့သည်အကြောင်းကံအကျိုးပေးနှစ်ပါးစုံကိုယုံကြည်ပါကုန်သည်ဖြစ်၍ရဏဂုံသုံးပါးနှင့်တကဝအင်္ဂါ၈ပါးနှင့်ပြည့်စုံသောသီလတော်မြတ်တို့ကိုခံယူစောင့်တည်ပြည့်လျင်တန်ခါကုံကိုအာယုံပြု၍တရားဝင်တရားထုတ်ကြကုန်သောယောဂီတော်စင်တို့အားမွန်မြတ်လာသောစွန့်ခဲ့ပွဲတော်စင်ရတာဖြာဖြာများကိုပြည့်ပြည့်စုံစုံအမောမြတ်စီမံ၍ဝမ်းမြောက်ဝမ်းသာထူထမ်းကြပါကုန်၏ထိုမှတပါဘုရားအထုတ်ရာတွင်ချမ်းချမ်းသာသာအထုတ်နိုင်ရန်ယောဂီဆောင်တွဲသုံးသိန်းတွဲ350တန်း350တန်း3သိန်းတန်းဝတ္ထုပစ္စည်းတို့ကိုလည်းဝမ်းမြောက်ဝမ်းသာထူထမ်းကြပါကုန်၏ထိုမှတပါအလိုရှိရာတွင်အသုံးပြုနိုင်ရန်တွဲဆရာတော်ဘုရားအားတသိန်းချက်တံတသိန်းချက်တံတသိန်းချက်တံတို့ကိုဝမ်းမြောက်ဝမ်းသာထူထမ်းခဲ့ကြပါကုန်၏ထိုမှတပါကျောင်းစီတံကစခန်းဝင်တံကတရားအထုတ်ကြကုန်သောယောဂီတော်စင်တို့အားအလိုရှိသောနေရာတွင်အသုံးပြုနိုင်ရန်နဝကမ္မဝိထုပစ္စည်းတို့ကိုလည်းဝမ်းမြောက်ဝမ်းသာပူရန်ကြပါကုန်၏ထိုမှတပါဝိယဝစ္စအတွေ့အသုံးပြုနိုင်ရန်နဝကမ္မဝိထုပစ္စည်းတို့ကိုဝမ်းမြောက်ဝမ်းသာထူထမ်းကြပါကုန်၏ထိုမှတပါအလင်းရောင်ကိုအပြည့်နိုင်ရန်ခုနှစ်သိန်း၅တောင်းတန်မိမြင့်ဆက်ကိုလည်းဝမ်းမြောက်ဝမ်းသာထူထမ်းကြပါကုန်၏ဤကောင်းမှုကံစုစုတို့သည်အပြည့်တော်တို့အားယနေ့ကစ၍အလိုရှိရသောကောင်းကျိုးမှန်သမျှပြည့်စုံရာပြည့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှန်ယနေ့ဘံကိုသင်မြန်စွာမျက်မှောက်ပြုရပါလို၏ရှင်ဘုရားဒီကောင်းမှု၏ဘုရားကတို့ကိုမိခင်ဖာခင်ယေရှုရှင်တို့ဟာ၎င်းဆရာတခင်ယေရှုရှင်တို့ဟာ၎င်းမြင်အပ်မမြင်အပ်နှစ်ရက်တော့ပရိသတ်တို့ဟာ၎င်းကိုဆောင်နဲ့ပိန်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့သိင်ဆောင်နဲ့ကျောင်းရံဝင်ဆောင်နဲ့လမ်းဆောင်နဲ့ရက်ွက်ဆောင်နဲ့
ယုဆောင်နတ်သောဆောင်နတ်တောင်ဆောင်နတ်သာသနာတော်ဆောင်နတ်ကဘာဆောင်နတ်များနဲ့တကဝါယမမင်းတရားမင်းပြည့်စင်မင်းစထား၍31ပုံကျင်လီကြကုန်သောသုခိတဒုက္ခိတသတ္တဝါအပေါင်းတို့အားအမြတ်အမြတ်အမြတ်ပြေဝေငါပါကုန်၏အထူးအဖြင့်ယေစုအပ်သောပုဂ္ဂိုလ်အပေါင်းတို့အားအမြတ်အမြတ်အမြတ်ပြေဝေငါပါကုန်၏အမြတ်ရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်သောကုသိုလ်အမြတ်အမြတ်ပြုတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုဒီချင်းကစားလို့ဘေးမျိုးရံသွဲတွေကင်းကျင်းပြဲကြတဲ့ဉာဏ်မှချမ်းသာတဲ့တမနာကျို့တွေကိုစားလို့ပြနေကြလို့ရှိရတောင်းတဲ့ဆက်ပွေးရတဲ့စီးပွားတဲ့လပတ်တွေလည်းအလူရှင်တို့နဲ့ဆောင်းတဲ့ပြည့်စုံကြပြီဒီဘက်ဒီခဏမှဆွေမှအနိဗ္ဗာန်ကြောင့်တရားကောင်းတရားတွေကိုထိုးထိုးထွင်းလွယ်ကူနဲ့သိနိုင်မြင်နိုင်ကြတဲ့သာသနာပြုသတော်ဆင်မိသားစုတွေဖြစ်ကြပါစေ။